¡Apúñale! ¡Ya, ya! Barry Lapi, Johnny Dale, Lugo Lala, Michonne. ไม่ใช่ว่าซูเลซูตัวล่ะแล้วมาเลยตุ้ยนี่เนี่ยมาล่ะเปียฉันน่ะลุบอยู่ไม่เข้าลุบอยู่ว่ะลุบอยู่ว่ะไอ้ตัวนี้หาเลยเนี่ยพาเลยกูรู้กลิ้งกูรู้ไอ้ตัวนี้ไอ้ตัวนี้มัดตะมัดเลยไม่ตุ้ยว่ะล่ะโหดีมาว่ะอเมอเมอ่ะไม่เอามาลงหน่าโหดิเล่นไงลงนี่ล่ะเล่นเชยอแล้วจ้ะเปี่ยวจ้ะมาแล้วงัดตุ้มมาเลยเน้ได้หมูซูมาเพิ่นออกมาดีก้องเล่นได้ยะเลย เมียดาพี่ละชิเปียวบะเดชิตุเมเนโดชิตุเมเนโดชิตุเมเนโดชิบะเดยาดิเดก็เปียวอีเหมียวอีกบาจีเบบกะลาบะเดลาบะเดจินะบะเดเฮยยาดิมาปูลองเลเมียจินะโดเอเมียลุตวาจั่วจ่องเลเมียจุยจะเนราจิเมียซวาโกกินจินโอลาจุจะจะดุจิเมียกะเซยละตวาจินไลจังชอบกะคะเนดิเยเมียกะลันซันซวา เมียกายามินีเยกะดุจิตวยอีเมียบุยอลาเปียมลาเมียโดปลอนเลดุจิเดจิเซกาเมียวเลบุเซกตาจาจาโอเรเตมเซจิตดิชเวเนจิเยติโมไลกะลงวาเปกะติเปียงเซดุจิอะเฉิงแนเมติซันจินนาเนบะระยาดีไดเมยงเยลาจิโดเยจิกาเนระมวยเนเนโมเปลโลเฉิงเปียงเปกจิจาโรโอลาเปลโลคาเรโดเยเลกะลุลุเมียโรเตจุตันอาลาโลเจ็งเฉยยาเมโดจิปอโอโอ ส่งนิลีเมียกะเปวยจาโรโกจิลิเดียวจำแม่นออเมเรมะโลดินนิเปตโตเมลีกาโรนวยบีนออเอ็นเดเวซองนวยจีกะจินเนตวยโรนวยเรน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 อเอ
လဲမြကြကမဲတဲ့ရှိမဲ့တို့ရဲ့ချစ်တွေပေါ့ oh, oh. မင်းနဲ့တို့ချစ်ကြတဲ့စိတ်ကတားလို့စီလို့လုံးဝမရနိုင်တော့ oh, oh. ဝဲဝဲမင်းပြေလို့မရအောင်မြဲတယ်မြဲတယ်ပဲလို့ထားမှာပေါ့ oh, oh. ဟောင်းမြောင်ရှိတိကစားမယ်မင်းနဲ့တို့ရဲ့ချစ်လို့မဝနိုင်တော့ဓာတိတိုင်းမယုံရလားချစ်တို့ရဲ့ချစ်ကမြဲတယ်မွေးတယ်နေဖို့ရဲ့ဆုံးမလို့ပြောင်းသိချစ်ကြတော့ oh la ဘယ်လိုထားတဲ့တို့ရဲ့လက်ကလွတ်လို့မရတော့သိချစ်တာအလောင်းလုံးညင်ချင်ရမယ်တို့ချစ်ပေါ့ oh, oh.လောကရဲ့အပြောင်းလဲမြကြကမြဲတဲ့ရှိမဲ့ချစ်တွေပေါ့ oh, oh. မင်းနဲ့တို့ချစ်ကြတဲ့စိတ်ကတားလို့စီလို့လုံးဝမရနိုင်တော့ oh, oh. ဝဲဝဲမင်းပြေလို့မရအောင်မြဲနေမြဲနေပဲလို့ထားမှာပေါ့ oh, oh. အောင်ရောင်ရှိတိတ်ကစားမယ်မင်းနဲ့တို့နဲ့ချစ်လို့မဝနိုင်တော့ရာသီတိုင်းမယုံရလားချစ်တို့ရဲ့ချစ်ကမြဲတာမွေးတယ်နှွေမိုးရဲ့ဆောင်းမလို့ပြောက်သိချစ်ကြတော့ oh la ဘယ်လိုထားတဲ့တို့ရဲ့လက်ကလွတ်လို့မရတော့သိချစ်တာအလောင်းလုံးညင်ချင်ရမယ်တို့ရဲ့ချစ်ပေါ့ oh oh အဲ့တော့တမီတို့အလုံးချ။ရော့ဒီပန်းလေးကိုဖျားမှာပတ်ကတ်လိုက်နော်။ဒီပြေတို့ကဒီမှာအထူးခံသွားထည့်လိုက်အောင်မယ်။ဒီသွားကြ။ဟောဒီမှာသွားကတ်လိုက်နော်။အေးတော့ပြန်လာပြန်လာလေး။အေးဟုတ်ပြီဟုတ်ပြီနင်လာလေးနော်။ဟုတ်။မေမင်းတို့ဘာလဲမလို့။ဒီမှာဖျားလာရင်းနဲ့လေ။ကြီးကြီးခင်ပဲရည်စူးပြီးတော့ရွှေသင်္ကန်းကတ်ပေးမယ်။အေးကောင်းတယ်ကောင်းတယ်။ตารู้บ่าดอตารู้บ่าดอตอบ่าวบ่าลงเลยเฮ้งาเล่นน่ะพี่บ่าวก้าวๆเนตตารู้บ่าวยาตารู้ตารู้ธรรมะนอนว่ามาหยอกจ๋าอย่าก้องซุบงาเล่นไม่ได้ป่ะพี่อะเดี๋ยวมาคลุกจ๋าโยชิตอตอบ่าวเลยชื่อโซ่ซ่าเหรอเสกก้าวตัวนี่อกงาแม่ไข่ไข่ไข่ทุน่ะลูกอยู่จะรอจ๊อดๆไปมาลูกอยู่เว้ยลูกอยู่ฮะ
မဟုတ်ဘူးဒီမှာရင်းလို့ပြောနေတာအော်လူလူရမဟုတ်ဘူးជីជីជីတေအော်ជីជីလူလူရဟင်ជីជីတေလူပြောအော်ជីជីတေလူပြောမဟုတ်ဘူးလူပြောကတက်တက်ជីជីတေကတက်တက်အော်ညီမိုက်ကိုလေလက်နဲ့ထောက်တာလို့ရရတယ်လူပြောဆိုတော့လက်လွှဲတတ်တယ်1900ထောက်မဟုတ်ဘူး2900 2900ထောက်ထောက်ငါတခြားပါတခြားပါရောချီချီတင်အရည်စုရနော်ခမေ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 ပြီးသားလားအော်ပြီးပြီမအခုပြီးပြောတော့ပြင်လူပြောတဲ့ခမေကပြတတိုက်ရောက်ရှိတယ်ဟုတ်ပါရဲ့ခမေသွားမယ်လေခမေခမေသွားမယ်လေသွားပါမယ်အော်မမငါဘူးသွားမယ်ငါနာဒီနော်လေကောအကြိုက်နေမှာတရားမဟုတ်ဘူးဘယ်ကောင်လည်းမသိဘူးပါတို့လက်ဆောင်လာပေးထားလားမသိဟာခင်ဗျာလာဟုတ်ပါမှာလေဟိုဘက်ကငါဖြစ်နေတယ်ဒီမှာလည်းစိတ်နဲ့ချီထားတယ်ဟာဒုက္ခပဲကွာတို့အေကိုဗျာတို့ဟာအောင်းမလားမသိတို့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 ကိုကိုဗျာငါလာချီထားသည်ဟာအဲ့ဒါမဟုတ်ဟာမောင်ထောင်းထုတ်မောင်ဟာဒီဥစားလေအမဆိုင်နေရောနွားရောအော်ဒီကောင်ကဒီကိုဘယ်လိုလဲရောက်နေရလဲနွားနွားတွေကအေးမင်းကတကောလုံးဝပိတ်ခဲ့လို့လားကွာဟာပိတ်ပိတ်နေလေမင်းလည်းကနေအတူတူပိတ်ရလေဟုတ်တယ်ဒီကောင်ကဘယ်လိုရောက်နေရလဲဟဲ့သွားကြဟာလေကွာအေးကိုရမှာဟာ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 ကိုရမှာအော်လို့ငားလိုက်ရေဟုတ်တယ်သူတော့ဘယ်ဝိုင်းနေရမှာလဲခဲလေမမတို့တတိယနမအိတ်လေးဟာပေါ့ဗျာဟိုမှာကြောက်အိတ်လေးကလေးပါလေကြည့်ပါဦးတော့ကပဲဗျာသူတို့ဒီမှာထားလို့ရမလားဗျာငါရမရမင်းတို့ငားလို့လမ်းကမပေးနေတယ်ဘယ်နှလားရှိမလဲအဲ့တော့မင်းတို့ကတော့အဲ့တိုင်းကတော့တော့ကွာတော့ကွာကျေးဇူးတော်ကျေးဇူးတော်ကွာဘာခဲ့တော့ဘယ်လိုမှလည်းဦးတကဲဟာလူနဲ့နွားနဲ့တိုင်ထဲမှာအတူတူတယ်ဆိုတော့လူကြောက်လို့လည်းမကောင်းပါဘူးဗျာမလို့ခိုင်းနေနေမလားတော့မပေးနေဘူးဒါလူလေတဲ့အိမ်လာငွားတင်းကုန်လားဖေမင်းတို့အိမ်လာကမပေးနိုင်လို့ရတဲ့ပတ်ဆံနဲ့ယူရကွာတွေးရကွာအိမ်လာကမပေးတဲ့ချက်ချက်ချက်ချောင်းလာလို့ရှိသေးတယ်ကွာ6တာကြောင့်ခုဝက်တွေပါလက်ခံရတယ်အာဘယ်လောက်ဘယ်လောက်ပါလဲချက်တွေခတ်တွေးအောင်ပါမလုပ်ပါနဲ့ဗျာတော့ပါတော့တော့ပါတော့မပေးအဲ့ပတ်ဆံထားကပေးပြပြမယ်ကျွန်တော်မပေးနိုင်တဲ့အကြောင်းကျွန်တော်ရှင်းပြနော်နော်လားလက်ခံလေးလားလက်ခံရှင်းမင်းတို့ရှင်းစေကွာရှင်းနာငွားတွေလို့ဆိုင်ပြီးတော့အေးလာကမပေးနိုင်ရင်အဲ့ဒီအကောင်တွေကိုဟာဒီအိမ်ထဲသွင်းပြီးလက်ခံရမှာပဲဒါပဲဟုတ်ကဲ့အိမ်လာကမပေးနိုင်တဲ့အကြောင်းလေးရှင်းပြပါမယ်ဗျာပြောကျွန်တော်အိမ်လာကဘာလို့မပေးနိုင်တာလဲဆိုတာပတ်စံမရှိဘူးဟဲ့ဟမ်ဟုတ်ပတ်စံမရှိတာဘာကြောင့်လဲဆိုတာအလုံးပြုတ်လာလို့ဖြစ်တာဩအလုံးကဘာကြောင့်ပြုတ်လာလဲဆိုတော့ကျွန်တော်အလုံးပြုတ်တဲ့အကြောင်းမပြောနဲ့ကဲအလုံးပြုတ်ရင်မင်းမပေးနိုင်မင်းပေးဟိုပေးမယ်ဟုတ်လားအမမဟုတ်ဘူးကျွန်တော်တကူတော့ပကြီးပြဝဲလောက်ကိုဆွဲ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 အာတော့ဆွဲရှင်းကုန်နေမြကွာမနောက်ပါနဲ့ပကြီးဆွဲပြောတာကျွန်တော်ပကြီးကရောက်ရောက်ရရလေကဘာကြော်ကြော်မှာအဲ့မှာတက်ခါလဲဝဲလိုက်ပဲမင်းမမေကဘာပဲကြော်ကြော်ဘရာကြော်ပဲကြော်ကြော်ပဇွန်ခွက်ပဲကြော်ကြော်ငါအိမ်လာကရောက်ဖို့ရေးကြည့်ရပုံမှာဆွဲဆွဲဆွဲနေတယ်ပဲမင်းတို့ပြရမယ်နော်ဟုတ်တယ်မလားဟဲ့ပေးမယ်အေးလာကြတဲ့တက်ခါတဲ့ပေါင်းပေးမယ်ဟုတ်တယ်ဟိုကျွန်တော်အခုရုပ်ရှင်ကုမ္ပဏီတခုမှာအလုပ်လျှောက်ထားသေးတယ်အဲ့အလုပ်ရပြီဆိုတာနဲ့ပတ်စံလေးအကောင်လုံးအိမ်လာကလည်းအကောင်လုံးပေးပေးပါနော်တရုပ်ဆောင်ရှောက်ထားတာဟုတ်တယ်တရုပ်ဆောင်ဟုတ်ကဲ့မင်းကတရုပ်ဆောင်လုပ်မှာဟုတ်တယ်တဒံလုပ်ရင်တရုပ်နဲ့တူအောင်တရုပ်ဆောင်နိုင်လားဟာဆောင်နိုင်တယ်ကျွန်တော်ဆောင်နိုင်တယ်ဒါဆိုရင်အဲ့ဒီရုပ်ရှင်ကုမ္ပဏီမှာမင်းအလုပ်လုပ်တာလူတစ်ကပတ်စံရဖို့မလွယ်ဘူးနော်ဟုတ်လားမင်းပစံလေးရမယ်ငါလည်းအိမ်လာကရမယ်အဲ့ဒီနေရာကိုငါခေါ်သွားမယ်မင်းလိုက်ပြီလိုက်မယ်တရားကြီးကတော့အတဝါတွေကိုကယ်တင်ဖို့အတွက်ကိုသင်းချိုင်းမှာကိုနစ်ကိုလကိုရက်ကိုနိုင်ကိုစကတ်ကိုနဝင်းအဋ္ဌံယူပြီးတော့အဋ္ဌိပောက်ခဲ့တဲ့ဆရာကြီးပါတကယ်လာကြပါဝင်းသားရှင်များလာကြပါနေရာနေလေးပြေးပါဦးဟိုကဆရာမေနဲ့ဒီရည်ရသူချင်းတော်ရီကုသဖို့နဲ့ကြည်တင်ဖို့ရောက်ရှိလာနော်ဂန္ဓာရီပြည့်စင်တဲ့လည်းနာပြီးဂျုံတုံးချိုက်တုံးဒီနေရာကိုရောက်ရှိလာတဲ့အခါမှာကုသပြီးမှာပါဆရာကြီးတော်ဝါရီကယ်တင်ဖို့ဒီနေရာကိုရောက်ရှိလာတယ်အဲတော်ဝါရီကယ်တင်ဖို့အတွက်ဒီပြုလဲဆက်ဆွဲနဲ့ဝေချင်းလေးနဲ့သူကုသပါဝင်တော်မူကြပါအားလုံးတော့နော်ဆရာတို့လူခဲပေးလိုက်ပါလူခဲပေးလိုက်ပါနော်အားလုံးဟိုကလည်းကုသပြုခြင်းပါပဲဆရာကြီးကတော်ဝါရီကယ်တင်လို့ဒီလိုဆက်ဆွဲနဲ့နော်ဒီလိုတက်နိုင်တဲ့ဝ
ပါမကြပါအားလုံးတော့ရမတန်ကုသိုလ်ရပါတယ်ဒီကုသိုလ်ပြုရရမတန်ရှားပါတယ်နော်အဲ့တော့ဒီကေတိကုသိုလ်ကမလွယ်ပါဘူးအဲ့ဒါဒီဒီချဲ့ပြီးဒီနေရာကိုရောက်ကြည့်လာရင်ဟာကြုံကုန်းချိန်ကုန်းမှာဒီလိုတဲ့ဝေဒနာတွေအာယောဂါပဲဖြစ်ဖြစ်ဆရာကြီးကတောက်ပြအောင်ဥစားပေးမယ်စိတ်အားငယ်လေးလို့ရှိနေတယ်နော်မျက်စိထက်ဆောင်သွားအောင်လာလုပ်ကြတာ။ဩဩ။ဒါနဲ့ပူဆောင်မှာလာတဲ့တာဗျ။လူကငင်းကိစ္စပြီးစီးသွားတဲ့ခါမှာဆရာကြီးရဲ့စိတ်ကူးတာမှုအပိုင်းပဲဖြစ်ပါလေ။ဆရာကြီးကြွပါခင်ဗျာ။ဆရာကြီးကနေပြီးတော့သူတက်ကြတဲ့လူအပတ်လုံးကူတာပေးပါလို့ပါပဲ。ပြူဖို့အတွက်ကျွန်တော်ရွှေဘွားငွေဘွားတွေဆက်လုပ်ပေးအောင်ပဲအားလုံးလောလောဆယ်တာသနာပြုဖို့အတွက်ဟိုအလှူငန်းလေးဆင်းလိုက်ပါဒါကျွန်တော်စီးလေးလဲပေးမလားနော်ဟုတ်ဟုတ်တယ်ဆင်းလေးရမယ်နော်ဒါဆက်လုပ်ပြီးတော့အလှူငန်းလေးထည့်လိုက်ကြအောင်ကျွန်တော်တယောဆောင်တာပြီးပြီနော်ပြီးပြီပြီးပြီလို့မင်းရောက်လောက်တာအိုက်နေမှန်းနေနော်မှန်ကဗျာမှန်နေမှန်နေဒီရှော့မင်းရောက်ပြီတော့ဟာဘယ်လို6000ဟာပြန်လို့ရတယ်ဒါငါအိမ်လာကနော်နောက်လည်းပေါ်တော့ဟောလာခေါ်မယ်ဘာဒီလိစ္ဆာကိုဘယ်မှမခွတယ်နော်ခွတယ်ဗျာအရင်ကြီးသွားလိုက်စိတ်ချပါကွာမင်းတို့လည်းသိခါမကြသေးဘူးတို့လည်းသိခါအကြမခံနိုင်ဘူးနောက်ဝင်ကောင်းလာခေါ်တော့အခုကျင်တတ်ပြီနော်အေးကျင်တဲ့အိမ်ကအကောင်းကောင်းလေးရှင်းထားလိုက်ဒီလိုမှန်လို့ကတော့တကောင်းမှမရှိသေးဘူးမမှန်တော့အကောင်းလေးမောင်းသွင်းမိတာမှသွားပြီမင်းကမင်းသွားရင်နေရာသွားပြောပြတော့ဆရာလုံးဝအကြီးကြီးပါ။ဟာစိတ်ချပါ။တူလေးတူလေးဟာဟိုတူလေးရောပါလေဒီဘိုးတော်နဲ့ပြတာလေတကယ်ပြောက်သွားတာလားယင်။အော်အထွတ်သမီးလေးလည်းပြချင်လို့ပါကွယ်။အထွတ်သမီးရောကပြောက်ချင်တော့ဆေးရုံမှာပဲသွားပြလိုက်ပါတော့။ဟမ်ဒီဘာဖြစ်လို့လဲဒီဘိုးတော်ကမစွန်းတော့လားယင်။အတော်ပြင်းသရာပေါက်လုံးလုံးလေသမီးလေးရဲ့နှကတောင်ချုပ်ပြီးတော့လှူလိုက်ပါတယ်ကွယ်အတော်တို့မှလည်းဆွေးအောင်မှာကုဖို့ကပတ်စံလည်းမရှိပါဘူးကွယ်ကဲတော့ရောက်ဆွေးအောင်မှာပြဖို့ဒီပတ်စံပဲယူသွားလိုက်တော့အဲ့ဒီဘိုးတို့ဆိုပြီးတော့သွားမနေနဲ့ကောင်းမှာမဟုတ်ဘူးတို့သမီးရောကကျေးဇူးတင်ပါတယ်ငါတူရဲဒါမဲ့အတော်ကတော့လေဒီဘိုးတို့ကိုပဲသွားပြချင်တယ်နော်သွားလိုက်မှာတိလာအတော်ဘာဒီလောက်ပြောနေတာကွာ
ไม่มาเอ๊ะตะคาเเละว่ะสุบิอะเตจีไตดาเนี่ยไม่ไปอะไรอลุไล่ไปไตไล่มีเเละ
အရင်လည်းသောက်ပြီးတော့ခောက်ဝင်လည်းဆိုအသက်ပါပါလို့ပါပဲဗျာကုတာလားရှင်ပါမင်းနဲ့ပါလားရှင်တစ်ခါမှပေါင်းမင်းမဝင်ဘူးလေတိုင်းမင်းဖေဘုံကြီးပါဝယ်ပါမင်းနဲ့ဟုတ်တယ်ဖေဖေကတစ်ခါမှတစ်လုံးပေါင်းမင်းဝတာမဟုတ်ဘူးဗျာဒီပေါင်းမင်းလာပါဖြစ်လာတယ်အိုးဘာလို့ဘာလို့အိုးလာတော့ကပစိုးနဲ့လာတော့ကပစိုးနဲ့အဲသူကျွန်တော်စီရောက်လာတော့လေဟိုအထူးဆန်းဖြစ်သွားအောင်လေသူဘာစက်ခုပေါ့မှမသိပါဘူးသူဘောင်းပီလေးဖို့ပြီးတော့ဆွဲကျင်တယ်ဆိုတော့ကျွန်တော်ကဒီဘောင်းပီလေးကိုငှားလိုက်တာအဲ့ဒီကဒီဘောင်းပီတက်ဆွဲတာတော့ပြေပြေဝုတ်ခဲ့တဲ့ဘောင်းပီဟုတ်တယ်ဟာလေလူကြီးဝေပါတယ်ဘောင်းပီလားဟုတ်ကဲ့ဟုတ်ကဲ့အမနဲ့ဒီဘောင်းပီလေးကိုနေခဲ့ပါလားကွယ်ဖတ်တရားပေးခဲ့ပါလားဟုတ်ပါရဲ့ဗျာကျွန်တော်မေမေရတီဘောင်းပြီးဘတ်တရားလို့ချုပ်ပေးခဲ့ပါဗျာချုပ်ပေးခဲ့ပါဗျာခဏလေးဘောင်းဗျာကျွန်တော်ဘလို့ပြန်ပါလဲညာချုပ်ရင်တရားဗျာဘလို့ပြန်ပါလဲဟောလေသူကြီးရဲ့ရှစ်ပကြီးစရားလေသူကလေတော့နေသေးတယ်မတော်ပါနဲ့ဗျာကျွန်တော်မေဒီလောက်တောင်းမှလည်းချုပ်ပေးခဲ့ပါဗျာဟောခဏလေးဘောင်းဗျာဒီလိုမလုပ်ပါဘူးကျွန်တော်ချုပ်ပေးပါမယ်ကျွန်တော်ချုပ်ပေးမယ်ချုပ်ပေးမယ်ခဏလေးချုပ်ပေးပါဗျာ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 ချုပ်ပေးခဲ့မယ်တော့ဖြစ်နေပါတော့ချုပ်ပေးရပါတော့哎呦不急催啊包庇不闭眼啊闭眼啊拿来吧我的屁耶ကတော့တည်သွားပြီပဲတည်င်းထဲမှာတေချာဖတ်ခဲ့ရတာဘလို့လှုပ်ပြီးပြန်ရှင်လာတာလေဖြစ်နေဟုတ်ဟုတ်ကောဟုတ်ရလားဟုတ်ပါလေဩခင်ဗျားဒက်ဒီလေးဆိုရင်လေဟုတ်တယ်ဗျာဒက်ဒီကဥရစ်ချက်ကျွန်တော်ကဥရစ်ချက်ဒါရစ်ချက်ဘူးပေါ့အဲ့ဒါလှုပ်တတ်မှာဗျဟိုခင်ဗျားဒက်ဒီနဲ့တွေ့ကြည့်လို့ဒက်ဒီကအိတ်ပြောသွားပြီဩအဲ့ဒါဆိုလေခဏတော့နှိုးပေးပါလားဟိုအရေးကြီးတဲ့ကိစ္စပြောစရာရှိလို့လို့ခင်ဗျာလာနောက်နေတာလားဒယ်ဒီအိတ်ပြောသွားပြီဆိုတော့ခရစ်တော်ကအိတ်ပြောသွားပြီလို့ပြောတာရှင်းရှင်းပြောတာသိသွားပြီလို့ပြောတာဟာဟာဖြစ်မှဖြစ်ရလေဗျာ Oh my god Oh my god ဟိုတလုံးကပဲကျွန်တော်နဲ့တွေ့သေးတယ်ဗျဟိုနှစ်ပတ်လောက်ပဲကြာမှလည်းတွေ့တယ်အတူကျွန်တော်စီကိုရောက်လာပြီတော့သူ့ရဲ့ပုံတူပကြီးလေးလာအပ်သွားတယ်ကျွန်တော်အဲ့ဒါအချောတက်ပြီးလို့လာပြီးတာဟာဒယ်ဒီကခင်ဗျားစီမှာပုံတူလာအပ်သွားတာဟုတ်ဟုတ်တယ်အဲ့တော့ကလေသူပြောပြောရှင်းရှင်းပဲတလားတချင်းနေပါတော့စိုးနေသေးတာအပြီးတော့သူထထောင်ကားလိုက်သေးတယ်အဲ့ကလေအဲ့ဒါဆိုရင်တော့မင်းကလူလိမ့်ပဲကွာငါဖေကလေပြက်လို့အိတ်ရတယ်လဲနာတနည်းအောင်ရှိပြီဖေအောင်ဒီတော့ဟောပြက်မှန်လားရှာလားဘာလို့ဆက်ကွာဖေအောင်ဆက်တော့ကွာတော်ရီကတိမှုဆိုတာမလွယ်ပါဘူး။အဲ့ဒါကြီးကြီးစင်တဲ့ဒီနေရာကိုရောက်ရှိလာနေတာ။ကြုံတုံးကြိုက်တုံးမှာမိမိတို့ရဲ့ဝေဒနာတွေဟာယောဂါပဲဖြစ်ဖြစ်ဆရာကြီးကကြောက်ကြောက်ဟူတာပေးမယ်။စိတ်အားငယ်ခြင်းမရှိနဲ့နော်။မျက်စိထက်ဆောင်သွားအောင်လာလှုပ်တာတဲ့။ဩော။ဒါနဲ့ပိုးဆောင်မှာလာတဲ့တာဗျ။လူကန်ကြီးကိစ္စပြီးစီးသွားတဲ့ခါမှာဆရာကြီးရဲ့စိတ်ကူးတာမှုအပိုင်းပဲဖြစ်ပါလေ။ဆရာကြီးကြောက်ပါခင်ဗျာ။
ဆရာကြီးကနေပြီးတော့သူတတ်ကြတယ်လို့ပြောလို့ကုသပေးမှဖြစ်ပါတယ်哇你好他爸爸的他来哪一年的姑娃呢你也来爸爸的哦你也好我送到了我也去去都要送到了都没送给你不及格了我爱他给他就比如拉布了你也好拿一年片的我就能够天天会脱下来哦你妈别来姑娃耶啊你给来来来来送了些来先用这么来布给你来这么干的来这这这这这陪陪我来比哦，妈好啊，陪我来不嘛嘞？哎，哦，先我来不吧，没送你嘛，先下来，侬看吧呗。我这边来不及搞完那班，所以说，我先我没片随便来不呗嘛。来来来，啊，对对对，这这边嘛来妈好。姑娃。啊，有吧嘛？ကျမတို့လည်းလေတယောက်နဲ့တယောက်နာမည်မသိတဲ့ခါကျတော့အဝါရီကြီးပဲခေါ်မိနေကြတယ်။ကျမနာမည်ကမုံနတာချိုးတဲ့။ကျမနာမည်ကဟုတ်။ကျွန်တော်နာမည်ကကျွတ်ကျော့ပိုင်ပါ။ဟိုမတ်ကုန်နတာ။ဒါနဲ့ကိုကျွတ်ကျော့ပိုင်ကညီငယ်လေးကဒီမကြီးကားတွေဆွဲတာ။ဟုတ်လေ။ဟုတ်လား။ဟာဆိုရင်တော့ကိုကျွတ်ကျော့ပိုင်ကချီးကျူးစရာပဲ။ဘာဖြစ်လို့လဲဆိုတော့ပူလီဦးပေါ်နဲ့ငယ်လေးတွေကမကြီးဆွဲတာဆိုတော့ကလေးစားပါလေကိုကျွတ်ကျော့ပိုင်။မမမလာချူဟိုကျွန်တော်တို့လေဟိုနာမည်အရေးကြီးခေါ်နေရရှိနေတယ်လို့ပဲဟိုအဲ့ဒါတော်တော်လေးပဲခေါ်ရင်ကောင်းနေတယ်နော်ဟုတ်ပါရဲ့အဲ့ဒါဆိုဒီလိုလို့ကျမကကိုကျော်ကျော်ပိုင်ကိုပိုင်လို့ခေါ်တယ်ကိုကျော်ကျော်ပိုင်ကကျမကိုဟိုလေမုံလို့ခေါ်ကောင်းလားကောင်းတယ်ကောင်းတယ်မုံကလေအခုပကြီးပညာသင်နေတာဆိုတော့ကိုပိုင်နဲ့တွေ့ရခင်ကအရင်ကိုဆင်ပြေရမယ်သိလားကိုပိုင်အော်ဒါနဲ့ကိုပိုင်တို့ကပကြီးမျိုးရှိလားမျိုးရိုးရှိလားဆိုတော့ဟိုဘယ်လိုပြောရမလဲမမှန်မှန်သာပြောရဲ။အော်အော်ကျွန်တော်ရဲ့အဖိုးကဥချုံ။ဥချုံ။ဟဲ့နာမည်ကြီးစရာကြီးဥချုံကကိုပိုင်အဖိုးခလား။အာအဲဟုတ်တယ်ကျွန်တော်ဖိုးဟုတ်တယ်။အော်ကိုပိုင်ကလေအဲ့အကြောင်းမလို့ဘာမျိုးမို့လို့ဖြစ်နေတာကို။အော်ဒီလိုပြ။ဟိုပကြီးပညာဆိုတာကတော့ဟိုတော်တော်လေးကျေပြန့်ပါလေ။ဟိုတစ်ထိုင်နဲ့ပြောရင်လည်းပြီးမှာမဟုတ်ဘူး။ဘန်ကိုတိတ်တာလေ။ကျမကဘန်ကိုတိတ်မကြိုက်ဘူး။ရိုနီတို့မက်ဆီတို့ကိုကြိုက်တယ်။ तू ကတလုံးတော့တလုံးတန်းကနေဝင်သွားတာ။ဟဲ့။ဘယ်နဲ့တန်းကနေဝင်သွား?ဟမ်?အော် तू तू တို့ရဲ့ဟိုပကြီးကားလေးကိုလေ။အဲ तू ပြဆေးတွေကတစ်ချက်တော့တစ်ချက်တန်းကနေဝင်သွားတယ်လို့ပြောတာ။အော်။အဲ့ဒါဆိုလို့ရှိရင်တော့ तू လက်ရည်တော်တော်ကောင်းပါပဲနော်။တကယ်ရွှေလက်ရည်တွေပဲပေါ့။နော်။ဟုတ်တယ်ဟုတ်တယ်။ဘိုင်ဟောရလေဟိုပဲလုံသားကြီးဖြစ်တဲ့ဥဝတ်တော်အရင်တော့ကြာတာကိုဘာလို့ကြိုက်တာလဲအာဟိုသူကကျွန်တော်ရဲ့ favorite ပဲဟဲ့သူကပကြီးရင်လက်နဲ့ရင်လက်ဟောကိုပိုင်ရလေဘယ်ပကြီးစရာတော့ပကြီးကောက်ချောင်းနဲ့ဆွဲမှလဲလို့ဟောကျွန်တော်ပြောတာအဲ့လိုအဲ့လိုမဟုတ်ဘူးလေဟောတချို့ပကြီးစရာတွေကစုပ်နဲ့ရေးတယ်အဲ့သူကတစ်ခါတစ်ခါဆေးကိုအဲ့လိုလက်နဲ့တို့ပြီးတော့သူကရေးတာတကယ် modern ပဲလေးစားတယ်ဟုတ်တာပေါ့နော်ဟုတ်ကဲ့ဟောစားရီကောင်းနေလိုက်တာဟာငယ်မို့တောင်အေးပြောကုန်哎呀，好，擦来吧。OK。哎，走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 ，
啊，蒙阿龙阿个不急事啊，事情处理得挺紧的。嗯，可老老实哦，那你快没交代了，搞没？啊，好，多少米？多少米？啊！ 这怎么这么大米糊了？这么大米，这多少米啊？不弄吧？不弄吧？不弄了，怎么这么大米糊了？这么高的呀？这这这这都把把把米过来。这么高毛了，现在两米没一样的呀哩，这么好的呢？这么看的龙王没大米糊了，这么大些两米来过来。 现在我都去买点了，不知道这一他老不要买。没浪的，也也的，那那都进的了。我学的嘛，那都进来的，是的。该在底下的，从楼上来查来着，好多鱼塘里面了。不急什么了，不急什么了，叫叫人家塞不？哦，也也米，也米，看不看？ 这都爸爸妈妈屁股，打架来，也也歪。我看看看哪里有嘞？妈妈，看见没有？就那么，都要嘞。多开一点嘛，看见没没包。辛苦那边了，哦，干那么大米，干嘛撇不着，把它端了没有？好点嘞，干干嘞，没没大米没没，好那大米完了，还还还提完。 มาเดี๋ยวมาทุจริตจีก้าจะเช่าบ้านเลยโมเดิร์นโพสต์โมเดิร์นบ้านโมเดิร์นเอาไม่เป็นไหนหรอกแต่เสียเส้นไหนเราเดี๋ยวเราอยากเอาเนาะเดี๋ยวอันนี้เนี่ยแกมาพิจารณาเราทุจริตปฏิเสธเดียวว่าเสียผู้อาหารเลยภาษาเนี่ยสวยทารเลยผู้ชี้สีลาสีสีลาเออเลยเสียอันนี้เนี่ยที่ดีจะจับเจ้าบัวเอ็มนาแค่แค่บ้าน ดีเซลเสียบว่าแต่ดันที่เช่าลงมาดีที่ข้าวแย่ด้วยบุหรี่ลูกเสียวันข้างมาบ่าวไปกว่าแกลีลาจ้าลีลาจ้าเฮ้ยเนี่ยอันนี้ไปจีเอาไปให้ยาไปพี่เอาไหมได้ช่วยจีไหมเนี่ยเลยตั้งไงจีนชิ้นนี้ชูนี่จ้ะเนี่ยเขาทำในเตียงยังซ้ำเลยฮะแล้วเขาบอกว่าให้ตั้งท้าบุเนี่ยแต่โน้ตั้งท้าบุเอ้าก็สุขแบบเลยฮ่าฮ่าฮ่า Baji, suai ni lah. Jo, jo, jo nyabu. Jo nyabu lah. Cuma ni nak suai ni.
Oh, oh, jodoh, memangnya sih dah mak. Hari mana dia matuah doh, suai-suai ni tua lah. Ayah bawa cuma ni tu siapa? Tengah belajar cipah, ayah cuma ni tu lah, lupa belajar cipah. Ha, oh, oh, ayah jodohnya doh, saya wenzah on suai-suai lagi dah. Jodoh macam ni. Macam mana ni? Ah, ya, ya, ไปจ่ายนี่แหละสิทําให้อ่ะล่ะ
ตอนนี้ที่เราดาวพิธีพิมพ์เนี่ยแหละหมอเนี่ยเล่นอะไรสอริเก่งกว่ามาครีมต้มถั่วจ้ะชูเนี่ยเลยมีน้องตัวนี้ดาวเดียวเนี่ยมีโอจิฮะตัวนี้มีจ้าตั้งหลังเนี่ยมีโอตั้งมาตั้งเบี้ยฮะตั้งเพราะแค่นั้นเดียวบอกเดียวบอกไม่จ้ะไม่ตู้จังจะโชว์เบี้ยตัวนี้เอาไหลเนี่ยยังอาจารย์ตีเจนเนี่ยจะอยู่เดียวตัวนี้งานเนี่ยเช็ดตัวเช็ดมาจ้าพี่ฮะตอนเราไปสั่งซูปเนี่ยแล้วทำไมเนี่ย ตัวนี้งานเนี่ยเสียดูโกดูวาดนาดูเช็ดดาบดูเตะสาดูอะไรตัวเธอได้จ่ายเลยค่ะเดี๋ยวสุดแรกสาวละตั้งจอมในวันเนี่ยงานเนี่ยตัวนี้เลยเสียดูโกดูวาดนาดูเช็ดทัดดูแบบตัวอะไรเปล่าเลยตัวปัจจิการีอยู่จะไปเลือกผู้ชายเยี่ยมวิวาลูเชนโซลูชูลูกแม่เนี่ยอันยังใช้ไปสั่งให้เงาเลยทำไมนี่ปัจจิการีงานปัจจิการีเราต้องทำเช่นมั้งงานปัจจิการีเดี๋ยวนี้เสียงเราโอชายก่อนให้ปัจจิการีจีจีมา ฮัลโหลที่ปัจจุบันคุณทำอะไรปัจจุบันล่ะอืมเจ้าบ่าวแต่ชาติยังที่เอาก็ใช่ไงเอ้ยตัวใช่เลยตัวตัวนั่นแม่ตัวก็เกย์จะลงในแม่ทัวร์ละเกย์ไม่ใช่ตัวเลยตัวนั่นแม่ตัวก็เกย์จะลงแม่ทัวร์ละอืมใช่ไงเนี่ยไม่ใช่ตัวทัวร์เลยเกย์เอาที่เราเกย์ไม่ไหวละทัวร์เลยตัวนั้นมาลงมาเทียร์เลยเว้ย อ๋อส่วนนี่ชุดนี้งาชุดนี้เดียวเท่าไหร่พี่นี่นะอีกงานเลยอ่ะเราเส้นร้านนี้อ่ะแต่ยาวเท่าไหร่เนี่ยนี่เนี่ยเงาเงี้ยนักกองพันน่ะมีอะไรไม่ดีอยู่อ๋อส่วนนี้พี่ผิวที่เป็นตัวเราพี่เชื่อมาพี่ไหมยาตัวเราไล่ตามไหมไม่เอาเด็กกูจะเจ็บตัวไปเส้นเชื่อมเงี้ยนักกองพันเนี่ยสู้เราได้ยังไงเราดีอยู่ต้องเอาคนเท่าไหร่ ดีไหมอะไรส่วนนั้นจะยาวเล็บใช่ไหมเตช่าวะพี่อะไรส่วนนั้นดูเนี่ยเปียกไว้หน่อจ้ะไหมนะดูจ้ะเขาไม่เทอะไรกูน่ะจะโดนเฮจันนี่ไงบาลูแม่ไม่ดีกูมาเก้าพี่นี่เลยอะไรกูน่าจะเจ้าหนี้ไปแล้วหรืออะไรเทไปวะงัดดีมากเก็บไว้กูขันเสียตรงนี่เลยจะเจ้าหน้าต้องทำอะไรไหมอะ มาไม่ฮะโม่เบี้ยเลยไม่รู้ยาวหรืออะไรโม่เอ๋เอาเสียเวลาละมาเล่าเนี่ยเลยพี่ช่วยหน่อยเอาเด็กพี่ยืนนี่ละพี่ยืนเนี่ยเลยพี่เอาด้วยละเอามาเลยมาบอกผู้ยองอ๋อเหรอเอาไปบอกมาเลยที่บอกว่าทุเรศเนี่ยพี่บอกมานี่จ้าเนี่ยอาจจะมาบอกละฮัลโหลไปเลยพี่บอกนี่จ้าเนี่ยมาด้วยละตรงเลยเลยด้วยตรงไปอุ้มเลยไอ้พี่ยืนก็เลยยี่พี่ประสานสุพี่มองหัวเล็กแท้เวลาเก่าเนาะ แต่ไม่เอาเปลี่ยนเลยสักการ์ดได้ไหมตีเจ้าเนาะลุกเลยออกมาม้าม้าสักการ์ดเราต้องพอจ่ายได้ดีละไอ้ม้าสักการ์ดกับพามีตัดติดทุนเนี่ยม้าใจอ่อนฮ่าทับที่สัตว์ยาวเว้ยโอ้ยละบ่ปีกายิ้มประสานสู้มองเล็กแท้ทำไมเราเปลี่ยนเกเรสักการ์ดไปนกตียาพินักขวายาวยาวยาวก็สุดจ้าทายยาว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 ยา
จ้าเลยมางาเราเปลี่ยนสกายจ้าเลยกระเล่งกระจิ๋งเราตุยโลชันตุบาเปียวเนี่ยสอเตียมาแล้ววันตุยจีไรไม่ได้ไม่ได้นี่นี่ข้างหน้าเนี่ยโอ้นี่นุ๊กเปียวเองนี่อาเจี๊ยบเปียวตีละเอ๊ะมางาจ้ามาเนาะอาเจี๊ยบเปียวเองโอ้มีข้างหน้าเนี่ยมาตุยเลยเพราะสายเอ็มยังมาช่วยอยู่เลยสูบเปียวลาเราอ่ะอีตัวอยู่เลยโอ้ก้าวน้องมาคุยดีสิวันนี้เดี๋ยวไปจับเด็กในข้างหน้าเราเลยเขยอันนี้เลยตัวอยู่เลยลาคุณอ่ะคุณตุยจีเหมือนดิแล
เนาะอารมณ์ปิดท่าแกบีบีเนาะตัวตัวฮะฮะกินกินมาซะเอาไม่บลูซุ่ยอะไรอตอตอติดิเนอะตุ๊ดๆก่อนตุ๊ดๆไม่ฟงชิๆๆชิๆมาเลยกูว่าตู้ชิกกูรอเว้ยเนาะเนี่ยๆกูบลูก่อนละกูมีอัจฉริกูได้ไล่ไล่ล่ะเด้อ อ๋อเปียวเปียวไล่จ้ะจริงเนาะตุ้ยรู้ရှင်น่ะกูก๋องช่อยกันเนี่ยปยกจักตัวกูช่วยเนี่ยเว้ยกวยอาจารย์น่ะตะช้างก๋องมาเลยโอ้พั่วพั่วเลื้อยมาดิเผ่มาดิกูอ่ะมีเตี่ยวแท้กูเว้ยฉิดตามีมีมีอ่ะเลื้อยแล้วพั่วเนี่ยสะกวยหึหม่องเลยดีไดมั้ยเปียวว่าล่ะเว้ยตีจองลงมาเลยกูไอ้สกาอ๋อเลยกูกบามีตีตัวอเจยออกไปติสารผิดเหรอล่ะย่าดิมีเดียวแท้กูไปฉิดเลยมีก็ลွယ်ลุพั่นแน่สกวยติสารရှင်ชงเปตะแม่ไม่ไปชายุ้มရှင်กูตะมูตอจาหนูชอบนี่กูกัดโซย่าๆอะไรสุจ้าล่ะเอ๊ะบะดุจ้าล่ะเลยกบามีกบามีเอ๊ะกบามีอ่ะอ้าวมาอ้าวกูบาลีมีนี่กูปะสะไอ้จังแกโหลก้าแลต้อมะคักแกอ่ะต้อยอยู่แล้วเว้ยต้อยอยู่ดิละมั้งงัดโตเลยอยู่แหละก็งี้สิอ๋อบาลีไปแล้วนะจ้าล่ะจ้าล่ะจ้าเลยลูกเลยลูกก็งัดโตมั้ยงัดโตมั้ยฮะนี่บาลีเลยกูปะสะไอ้อยู่มั้ยสู้แล้วถั่วลาล่ะเฮ้เนี่ยแกคุยจอกเด้อบ่ไอ้บ่นี่กูน่ะพาดิตั้วแท้เลยเนี่ยฉินจู้เลยอ่ะเว้ยฉันน่ะต้วยรู้สิเลยเปียฮะต้วยต้วยรู้เนี่ยฉินน่ะแหละบ่ใส่รู้เลยบ่ใส่มุล่ะงางาก็อฉินใจใจรู้เอ้ยบ่จ้าตั้วตั้วรู้เลยซะหมองซ้าลงก็เอาหลบๆเกตั้วอะเฮ้ยๆๆก็มาทีเนี่ยเอาล่ะตั้วสุก้าวเลยไม่ทําไม่ทีเนี่ยเหรอเนาะงาเฮ้ยๆโอเคเอ้ยไปเมียตั้วบ่าเมียตั้วบ่าดูนี่ตู้ดีไดลงนี่โหผิดတို့နေရာသူ့ကိုတနေရာတဲ့တစ်ချိန်ထဲမှာချိန်ခဲ့မယ်ဟာကောင်းလားအေးအဲ့ဒါကောင်းတယ်အမသူပါပြောမယ်ဆိုတော့ကြည့်ရအောင်ဟုတ်တွေ့မှာဆိုတော့မောင်အေးချိန်ခဲ့ချိန်ခဲ့ပဲမောင်ဟမ်မောင်ကလည်းကြားလိုက်တာကွာဒီမှာနှင်းကလည်းရေခဲတဲ့ဖုံးသွားပြီအေးရေခဲတဲ့ဖုံးကခဏထားပါဦးခုပဲဖုံးလာလို့မောင်လုံးကိစ္စနဲ့ပြင်ပြန်သွားအောင်မယ်နောက်ပတ်10နာရီကျရင်စိမ့်လန်းဆိုပြေကိုလာခဲ့စောင့်နေမယ်တကယ်ပြောရလားတကယ်ပြောပါဘုန်းသာလိုက်တာကဲပါမယ်နော်တက်တာတက်တာဟဲ့ငါတော့မနေ့ဖက်မနေ့ဆင်လာရင်ဆင်းလန်းဆိုပြီးမှာနော်ချိန်ပြီးသွားပြီဆင်းလာဆင်းလန်းဟဲ့နေ့နှခေါင်းရပါဆေးပိန်နေရလားဩစိုးစားသူလာမယ်ဆိုပြီးတော့ငါနှခေါင်းဆုပ်တန်းနဲ့တုတ်လိုက်တာသွားလို့ပဲတုတ်အောင်မှန်းပါလေဟောဟဲ့ကမဆွဲရပါဆိုဆွဲဆွဲရတယ်နည်းနည်းများပါစီတုတ်ပိန်နေတာပဲပဲဟိုမှာဟိဟိုပြင်ရဲရေထက်ရဲစစထက်ရဲမချင်တော့ဘူးနော်မချင်ဘူးပြေပြေဆူရင်ချလိုက်တော့ဟာသူပြစ်နေတာပဲဟုတ်စင်းလိုက်နော်စင်းလန်းဆိုပြင်နော်စင်းလိုက်စင်းလန်းဆိုငါလည်းအဲ့လိုချင်တာမဟုတ်ချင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 ်တော့ချင်တယ်ကိုဟိဟာလေဟိုခုနပဲဖုန်းလာရဲအလုပ်ကိစ္စပေါ်လာလို့ပြန်ရတော့မယ်အဲ့ဒါလေဟိုမနေ့ဖက်မနေ့စင်းလိုက်ကြရင်စင်းလန်းဆိုပြင်လာတယ်နော်ဘယ်နဲ့ဆယ်လိုက်ဟမ်မအောင်မအောင်ညနေလေးလိုက်မှတွေ့မယ်လေနော်ပြီးရောအဲ့ဒါလေးလိုက်ပေါ့သွားမယ်လေးလိုက်ဟဲ့နင်းနဲ့စင်းနဲ့တို့လိုက်တယ်ဟလားဟုတ်တယ်ဟုတ်တယ်စီတို့ယုံတယ်မကောက်အဲစင်နိုင်ချိန်တာကိုလည်းအလုံးမအားလို့တယ်မလာနိုင်ဘူးတဲ့ညနေ၄နာရီမှာဒါဆိုတော့သိကြပါပြီဒီလူကတယောက်တည်းပဲဖြစ်ရမယ်ဒါဆိုတော့ချက်ချင်းဒီပြဿနာကိုရှင်းရမယ်ဟာမင်းဒီတိုင်းမရှင်းဘူးဖြိုင်းဆက်နှက်ဆက်တစ်ခုရှာပြီးမှရှင်းမယ်
်ထုံးတဲ့နောက်ကနေစမလို့ဟာဒုံကြီးတွေအနောက်ကနေမနောက်အောင်လေမနောက်အောင်လေတိုက်ကြတယ်ဟာဟာစားလို့ရလားအငဲမနဲ့အကြီးကောင်းနေရောနောက်ကလာပြီမယ်တဲ့ဟာအော်အေးအေးသူတို့လေးပဲပြီးလေအော်ဒါကိုလို့ကလေးလေဟဲ့အဲ့ဆိုရှင်တော့ကလေးဖေလေးပါဟုတ်ပါတယ်လေကျနော်လူပြောနေမှာဟုတ်ဘူးလူလူတွေပါလူပြောပါအဲ့တော့ဒီဟာလေးတွေကဘာလဲကိုတို့ကလေးတွေကိုတို့အဲ့တော့ကျနော်ပြေးတာဟိုမိလက်ချက်ကတော်တော်ပြေးတယ်နော်တုတ်ချက်ချုပ်ချုပ်ရတယ်ဒါတော့ကိုကအမှန်မပြောပဲဟိုမိကတော့ပွားပြီးကလေးဖယ်ထင်ပြီးတော့စော်ထည့်လိုက်တာတုံးချက်ချုပ်ရတာတော့နည်းသိဟိုယူပြီးမနှိမ့်ဆက်ရဘူးနော်ကိုကပြီးမျက်နာတရွာထင်းပြီးလက်ရပါမာကိုပုအဲ့ဒါမီတော့မိန်ကလေးတွေပြောရမှာလေဘယ်နဲ့ယောက်ျားကြီးကပြောရတယ်လို့ကြောက်တာကိုကုတော့တုတ်ချက်ချုပ်ရတယ်အဲ့ဒါချက်မှတ်တရပေါ့ကိုရဲ့သုံးချက်အပြုံးမပြတ်နဲ့တဲ့မုံတက်တက်ပေါ့ဟုတ်မင်းကဲကိုကလည်းဘယ်ကကြောင်လှန့်ခေါ်နေရလဲမမနောက်နဲ့ကွာဒီကကြောက်ပါလေးကိုခေါ်တာနှကောင်းဝင်မင်းကဘယ်မှာနှကောင်းမရှိလို့လျှောက်ပြောနေအားရှိချင်ပါတယ်ကိုတိတယ်ဟာကိုတော့ခန်းလျှောက်ပြောနေရဟိုကိုဆွဲပေးတဲ့ဤပုံထဲမှာဟိုနှက်ခမ်းဝဲပါတယ်တော်ပါအဲ့ကိုပကြီးလက်ရရလန့်လုံးလို့လန့်လည်းလို့ပါဘာမှမလန့်လန့်တာလန့်တာနော်ပကြီးကလက်လုံးလုံးအာကြည့်ဟိုအာပါဘာပါအာပါကိုမမကိုတက်မီလေးပါလား तू ဟာသူ့မြန်ကောင်းအတ်တာလားကိုမအတွဲနဲ့ဆိုတဲ့အကြောင်းကိုဖုံးဆက်ပြီးတရင်ပေးဦးမှာပဲဟယ်လိုမိမလားဟဲ့ဘိုးတော်မနင်ဖုံးမဆက်တာကြာပြီဘယ်ရောက်နေလဲငါရန်ကုန်ရောက်နေတာဟိုနင်ကတရင်ပေးစရာတခုရှိလို့နင်ရင်တုံမသွားနဲ့နော်ရင်မတုံသွားနဲ့ဟဲ့နင်ရင်မတုံနဲ့ပြမငါရင်နဲ့တုံလာဆိုပဲဘာဖြစ်လို့လဲဟဲ့နင်သမီးမိချီကိုငါတွေ့ထားတယ်မိချီကိုတွေ့တယ်ဟဲ့ပြန်ငါသမီးငါစီဖုံးဆက်တာလည်းကြာပြီစာမင်းရတာကြာပြီသူ့ဘမတွေ့တာလည်းသူဘာဖြစ်နေလဲဘာတွေ့ဘာပါလဲငါပြောပါဦးကြာမှာပေါ့ तू ကဒီမှာဖီလင်လာစရာလေးတွေတွေ့နေတာဦးဖီလင်လာရှိနေတယ်ဟာသမီးဟမ်အော်အေးကျေးဇူးပါပဲအခုလို့ဆက်ပြတာနော်အေးကျေးဇူးပဲကျေးဇူးပဲဒါပဲနော်ဟမ်ငါသမီးကဖီလင်လာနေတယ်ငါလည်းဖီလင်လာဘူးတယ်ဒုက္ခပဲဒုက္ခပဲငါရင်းနဲ့တုံလာပြီချွတ်တော့ရေအမလေးချွတ်တော့ရေအမလေးချွတ်တော့ရေချွတ်ဟာဘာကိုရေတူစီဗလာဟာတလွဲလို့ပြန်ပြီအခုငါရှင်းတော့ငါလေးဟိုငါတငယ်ကြီးဟိုဘိုးတော်စီမမရန်ကုန်ကဖုန်းဆက်နေသမီးလေးကိုရန်ကုန်မှာတွေ့တယ်သူရှင်းခုံးဖီလင်းနေဖြစ်နေတယ်နဲ့ကောင်းလေးတယောက်နေတယ်ကောင်းလေးကြီးကလည်းအစ်တန်းရှင်းမဲ့ပေါ်မပေါ်ဘူးလေဟာပြန်ငါအိမ်မက်တက်ကိုတိဖြစ်နေပါလားကိုတိဖြစ်နေပါလားจำบ่รู้ว่าอีแม่เป้ดิลูกอีแม่เป้เลิกเนี่ยบ่เฮ้เป้บุเป้เลยจ้ะเนาะเปียวหมองอีแม่ซ่อมน่ะตะมี้เนี่ยบ่ได้เสียเอาจังบ่าซ่อมเปียวแท้มาอูนี่เองตะมี้เดียวเลยโตเนะตะจี้มาตั้วดิปัญญาติงไห้ได้บ่ล่ะเป้เลยอ่ะล่ะตูอ่ะปัญญาอูมี่จีญาตุ้ยนี่แหละเด้อฮอดตะมี้อ่ะจีญาตุ้ยนี่บิหอดดิตูกองนี่เนี่ยตูเนี่ยตื่นต่อเยล่ะเอ้บ่ต่อบุบ่ต่อบุฮะฮู้บ่ต่อบุซุล่ะดิฮู้ดิโลตูรู้ว่าดิอะยังนี่บาลงอาจีแต่ด้วยบ่ตื่นต่อบุလို့ပြောတာအဲ့ဒါကိုအချိန်မီထိမ့်နိုင်မှာပေါ့မနော်မထိမ့်နိုင်လို့တော့ဒိန်ကလေးနဲ့ဖမ်းသွားလိုက်ဒိန်လေးနဲ့တော့ဖမ်းမယ်ဆိုပါလားအဲ့ဒါဆိုဘယ်နဲ့လို့ပါမလဲဘယ်နဲ့လို့ပါမလဲအင်းဆောင်ကသမီးလေးအေးအဲ့ဒါတော့ကိုယ့်အကူစဉ်းစားပြီတော့အိမ်မဆောင်တဲ့သမီးလေးလေးကြီးညာတော့ရှာလိုက်မယ်လေနေပါဦးလေနာရုံကသမီးရဲ့ဘာလို့အိမ်မဆောင်တဲ့သမီးရဲ့နေပါဦးဟုတ်တော့ဘာသမီးလေးထဲမှာတရီပေးတယ်အခုလက်တွေ့လက်တရီပေးတယ်မပြောင်းဖြစ်ဘူးငါသမီးတို့ပြန်ခေါ်မှဖြစ်မယ်ချွန်တုံးညာညာကျန်သမီးစီဖုံးဆက်အမေနေမကောင်းဖြစ်နေတယ်သမီးပြန်လာပါလို့ပြောပြီးတော့အိုးတတလေးပြောလိုက်အဲ့ဒါမှမြန်ပြန်လာမှာကြာစစ်ချက်သမီးအမေအသေးအံဖြစ်နေတယ်အသက်မီချင်းအမြန်ပြန်လာလို့ပြောလိုက်အဲ့လိုမပြောနဲ့လေဖွက်လဲပါလေဖွက်ရစီဟဲ့နေပြောမ
我现在都拿着呗，你不打别人也都拿呗，阿姆的，我也是。对对，亚美妈妈，亚美，干啥？你，俺们对了，这些个就好听呢。俺们对了，卢彪、克雷皮卢，听多了不忙耶，忙完了，忙了。嗯。那我说了先，俺们小小小小的，老婆没见呢，老罗啊，他抢嘛没见，抢别嘛。啊，忙完了过，阿哥老罗没抢吧？那忙耶。嗯。哦，哪里得去了抢那边吧？哦，地那个衰嘞，不急家长不罗，忙嘞忙嘞，送俺伢给哪里？忙不嘞？喏，爸呀，好爸嘞。Hello， 飞飞啦，怎么又飞乱呢啊？飞飞，我可不来飞飞家表呢啦。飞飞嘞，怎么又乱了吧？怎么耶？阿家母路被妈逼，看那边那没路，死心的啦。好啦，飞，我哪来的飞耶？飞，我边那没做呢，那就表弄得烂得烂了，弄弄飞呢？表嘛，怎么耶？这个变了路线，他们有一辆车被我爸爸牺牲他了，喏，不路嘞，你妈吃东西了？嗯，不不要嘞。咋嘞？估计你们吃的不大。是嘞，是啊，不要嘞。哈哈哈！对你的嘞，对你的，不路他们，他们白嘛阿姑吃东西你点么啦？现在偏偏那没设备。是啊是啊喂，都那没阿姑叫叫白呢，搞不定他们那边。啊。很困难那边。พี่เสียงว่าจะด่าเนาะเส้นเดียวเปล่าเนาะพี่บ้ามามีอะไรมุกเยอะจังนะนะเปล่าเยอะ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 ก้าวเปล่าเนาะฮัลโหลโอเคจันทร์เจ้าเจ้าไปมาพี่พี่ฮอบบี้ฮอบบี้มีมาไม่สิละโอ้โอ้ผมบอกมีมามีบาร์เลยสิละลูกมีอะไรบ้างอ๋อจันทร์มามีบาร์เลยไม่สิบเอาเขมียกลิ้งอะไรเอาสิบาร์เลยตาเปล่าเฮ้ยมีอะไรกลิ้งพี่ละโอ้อ๋อผมบอกจันทร์กลิ้งอะไรเอาสุดละมีบาร์ไม่กลิ้งเลยกูจันทร์สั่งเช่าถ้าละบ้าพี่พี่อ๋อฮอบบี้ฮอบบี้แต่นี่มันมิ้งกุ้งมันนี่อะปลากุ้งมันนี่เลยกุ้งกุ้งมันนี่ใจดับเบี้ยวใจดับเบี้ยวโอ้ใจดับเบี้ยววะพี่ฮะมิ้งกุ้งมันนี่อะปลาอีเลยวะมองดูนี่แล้วมันก็กุ้งอะไรกันโอ้โอ้จู่สองกุ้งมันนี่เฮ้เฮ้ในงานยาวเลยเลิกจีเนี่ยลูกเดียวปุ๊บไปเลยกุ้งมันนี่ปะเอาใจเด็ดในงานใจเด็ดลูกกูเปียวสิ่งที่จะยาไปส่วนว่ายี่เจ้าเนี่ยไอ้นามันเลยไปทาร่าแบบนี้อ๋อก้าวเนี่ยก้าวเนี่ยอาสุมินตันตัวเราไม่มีสิ่งนี้ปะอ๋อสิ่งเราจะก้าวมาเฉยละหึเฮ้ยมีบาร์เรียบเนี่ยเรางานเราไม่เลี้ยนู่บีเลี้ยนู่เราไม่ก้าวมาแต่งเราเนี่ยจะบุบมีเลี้ยนโอ้ยสามสามเราสิ่งอ๋อสิ่งเราเลี้ยงงานเราสิ่งเดียวบ้าบ้าเลยปะมันเลี้ยงเลี้ยงไม่ได้อ๋อแล้วตัวเราอ๋ออันนี้ตัวเราปีเกเรลากาไปส่งมาบาร์เรตัวงูเลยอะพี่จะโนมาไม่ได้หรอกจีเจียวเลยก้าวมาเลยอีลีก้าวมาเลยก้าวมาเลยแต่ไม่เล่นไม่เป็นอย่างกูใช่ไหมนี่งาแต่ไม่อยู่แต่ลงเปียวองท่าไหมเนาะใช่จ้าวเพเพ่เอ้เพเพ่แต่ไม่เล่นแต่ลงเปียวนี่สิยามะแต่เปียวนี่สิยามะลูกเปียวนี่สิยามะเนาะอ๋อเพ่ท่าเป้ท่าเป้จันทร์เอาลูกชีดีเลยเปียเนาะเฮ้ยแกท่าเป้กว่าท่าเป้ท่าเป้โอ้ยไม่รู้ว่าใช่เปียวนี่มันไม่ดีอือตัวจ้าลีตัวผมดูมาแค่เนาะอ้าตูตบ่มาดูแล้วบ่ผิดเลยตูน่ะมองอยู่มาบ่หมอดอ่ะมองอยู่มาม่งว่าอยู่มาม่งได้อิ่มพี่ๆเฮ็ดได้เฮ็ดได้มาหูไอ้ชอบเอ๊ะอุ๊ยๆๆๆๆอ๋อไตะมี้โยเยจิเมียนขอได้อาจารย์ว่าบาตะมี้ตบอตูดิผิดดิไม่ตูดิผิดสิเมียนอ่ะซုံးเป็ดจะฉะไปละถัดบ่กิษาไปเมียนละถัดโดมเหมบ่ตู้ตะเลยเมียนอ๋อบ่ผิดเด้บ่าวเมียนบ่ตู้ละแท้มาบ่แท้ไปไหนบ่าวเมียนอ่ะดิยืนอยู่ชอบบ่เน็นนายเนาะงาดูมาอีอ่ะเลยลิลิไอ้ไดมเหมล้วยซ้อมเนี่ยมีมาอกูပြောนี่ล่ะมะมาตู้ด้วยပြောนี่ล่ะมูตะมี้ไอ้หนองอยู่บ่กิษาโอ๋ပြောนี่ล่ะตะมี้ไอ้หนามีพูดเด้ตะมี้ด้วยอเมตบ้อตุนเนี่ยหนูเตียวตื่ท้าไปอุษบ้อยกช่อตะมี้อ่ะละคันมั้ยซวยเมียมิงลาซองกิสาโอซินซิมโอซินซิมันผิดหน่อยมาอเมเอ๊ะตะมี้อ่ะตะมี้ชุดตุนเนี่ยเว้ยละทัดชินน่ะเมเมร้องอ่ะรอลูกชีตบ้อตุนเนี่ยอยู่ยายาเว้ยอืมกูอ่ะฉิดโดรไม่ป่าวแม้เฉยนี่จ้าล่ะรอเลยเก็บป่าล่ะเว้ยဟုတ်တယ်ดูมั้ยตะมี้เมย์ပြောတာအမှန်ပဲตะมี้เมย์เนี่ยလीตะมี้ပြေပြေကိုယူွာတော့ဆိုမကြိုက်လို့ဆိုငိုလိုက်တာမြင်မြည့်နေမြက်ခွက်နောက်တော့လေလीအခန်းကြီးအခန်းကြီးငိုမထွက်တော့ဟဲ့က
คลิชิมาบาลิชอบเปียวนะอ๋องูจนว่าอแมเปียวละลีมะมาจนว่าส่งดอกดิทีมาชีอาเล่ยเอาจี้ไล่ตาเนตะบอปอกอเปียมาเนเลยสุเวเนอคันเนมาบาลิผิดเนซออัตแปียวลุยะเนาะงอเนี่ยจีนูเนี่ยนะลีอคันเนี่ยเนอคันเปียวเนาะถั่วเจียนเนี่ยลุยะอะบาเปตะมี้มาฉิตูชีเยเมเมตัวอะลีปิซีอุษาไม่ชั้นดาบิเมยูต้าเดปิซีเสียลีเตียวบาเมเมအင်းကချစ်သူရှိစအမေပြစ်ပြောလို့ပါဘူးလူငယ်ဆိုတာရင်ကုန်ခံစားလို့ရပါတယ်ဒါပေမဲ့အခုပြောနေဘဝအတွက်ပြောနေတာတမီးတမီးနဲ့လိုက်ဖက်မဲ့သူမရွေးချယ်ပြီတမီးမစ်စစ်ကိုတည်ရမလားတည်ပါတယ်မမေတူမာလေးတူမာလေးရဲ့မမေမှာဗီဒီယိုတွေကလို့ယောဂရှိတယ်လေနှလုံးယောဂနှလုံးယောဂဒီကိစ္စကိုတူမာလေးလုံးဝငြင်းလို့မရဘူးနော်အဲ့လိုငြင်းလိုက်တာတမီးမမေကခောက်ခဏဖြစ်သွားမှာตะมี้ตะบ้อปอกไปมั้ยเมฮูอะล่ะสรเองนี่โหตะมี้อะคู่ติ๋นนี่แหละปะจีตินนานเคสอะรี่ยัดพี่รอตะมี้เปลี่ยนหลังได้บ่มั้ยตะมี้ไม่มีญาอูตะเกเปล่าเนาะไม่ญาบ่อูเมตะมี้ตะเกเปล่าป่ะตะมี้ใส่ฉันนี่เนาะเกล่ะเมี้ยนามเอยอะเต้เยฮะล่ะดูยูบาตาแม่ปุ๋งนี่นี่กูบอกป่ะล่ะเนาะไถ่ๆจะโดนนามเอยไกคูล่ะပါလို့ဟောလာတယ်မင်းကိုတီးလို့လားဟောပြတ်ဆွဲလိုက်လို့တီးရတယ်လို့မင်းလားမတီးဘူးခေဘိုင်တော့ကိုပါပါလို့ရိုက်ကြတယ်လားတော်ပြီတယ်ဒါလည်းမင်းဘာတော့တက်လဲဟင်ငါကတ်ထက်တာကိုမင်းနတ်စီရလားဟင်မနောက်မနောက်ไคดูนาโหเบกอมิชิโกเนาะโรดมินาเมมิชิโกมิชิโกมิชิโกโอ้เมเซมาโซเปลี่ยนไล่ปาโรเคเมียดูโรทิดเดโหเลเลเลเซโกทิดเตล่ะมาเทบูอะมาเทไล่ดอกเนาะไล่ดอกอ๋อติยาดูดีโกทิดล่ะไม่มาเลยไม่มาเลยမတင်တော့မတင်တော့တော့တဲ့ပါတပဲဒါအကြိုက်မခံရဘူးဟာမပေးနဲ့ပေါ်ရအောင်လည်းငါလည်းပေးမယ်မင်းငြိမ်ငြိမ်လေးနေတော့ငါမရှိပါဘူးချက်ထားချက်ထားပါတော့မင်းတို့ရေလာကြပြီစီးနေလို့ပဲဟေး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 เออมึงโหลหลุดโตละยังตอนไอ้ละกะนี่มันโตไปโซ่ซ่าทายจ้ะฮะเอ้าปุ๊กละกะดกอีจ้ะเมกะลาอุ้ยโหไอ้ละกะโตท้องอะดิดิดิยังกะยินลงมาโหลเรียนยะเนาะตะดิท้าจ้ะเออๆๆได้เนาะกะนี่เอ้ๆๆลาๆๆเว้ยๆๆๆลาๆๆเว้ยเสี่ยวเว้ยมาเล่
မလေးဟာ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 ဘာလုပ်တာလဲဘယ်နဲ့ရလဲဓာတ်လေးတော့မတီးဘူးလားလေဒါအကျိုးရတာလေကျိုးရတာလေတားပါလေကျိုးရတာရွှေချုံမကျိုးနေတာဟုတ်လားသမီးတို့မှာဒီကျိုးပဲရှိတာလေအဲ့ဒါကြောင့်ဒီစောင်းတွေခင်နေတာလားသမီးတို့ကလည်းဘေးကျိုးပဲဖြစ်ဖြစ်ကျိုးရတာရင်သဘောပေါက်ကုန်ဒါပဲနော်ဘုံဘုံပေးလို့ဒီခန်းထဲကိုလုံးဝမဝင်အောင်ဟေးဟုတ်တယ်ဟုတ်တယ်ဟာအဲ့လိုမလောက်ကြနဲ့လေတာအဖကြီးကိုမရောမရောမဘုံမပေးတော့ကျတဲ့ညလုံးတောင်းတယ်မှာအေးဟုတ်တယ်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 ဘုံမပေးငါလည်းဒီပလေးမမတညာလုံးထိုင်ကင်းဆောင်ဟမ်มีกินสักซ่อมมาล่ะโหมีกินซ่อมมาล่ะวาทนากินเอ๊ะกินซ่อมพี่ตาชิอ่ะไปเล่นน่ะมาดีตะกาป่วยมาโหตะกาโอ้ถุ้ยเลยอ่ะเป็ดๆๆๆตะกาเลยไอ้แกตะกาเออไอ้แกตะกาตอตอเตยดาวะไอ้แกตะกาไม่ไหวจะนอนกินน่ะรู้มั่นเลยไอ้ตะกาตะกาเลยนี่ตัวแกไม่แก่เนี่ยนี่ก็ไม่ตื่นดูเนี่ยดีใจมาตื่นดูเลยไม่กลัวကိုတို့ကျွတ်တော့ကိုကတက်ခါလည်းမဟုတ်ဘူးညာညာပြေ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 ရရရဲရမချောင်းရမချောင်းလို့မရပါလားချစ်လို့ပွင့်တဲ့ပလဲများကပုံမွေးသွားလောကကြီးကဒီလိုချိန်မှလာဆုံးလားရေကုန်တဲ့ပုံများလာပြီးချစ်တွေ့ကချစ်ကြောင်ဟောင်းပါလားချစ်ကစိတ်ကူးရင်ဒဲလာတို့တွေစန္ဒာတွေများအချစ်ကချီနူးစရာဒဲလာအခုတော့ခံစားချည်စမ်းမလေးမမေစိတ်ဆိုးပြအောင်ဆိုပြီးတော့အစဉ်ပြေးတဲ့အကြောင်းကိုနောက်ပကြီကတွေဒေါ်လာနဲ့ရောင်းလို့ရတယ်ဆိုတဲ့အကြောင်းအိမ်လေးဝယ်နိုင်ပြီဆိုတဲ့အကြောင်းလည်းဟိုတမျိုးခွင့်လွတ်ပေးပါဆိုပြီးတော့အမျိုးမျိုးတောင်းမှန်လာတော့မှအခုချိန်ကြီးစားတစ်ဆောင်မှမလာသေးဘူးမမေငါ့ကိုအရင်စိတ်နာပြီးအပြတ်ဖြတ်သွားပြီထင်ပါတယ်အမေတောင်းဆိုဘလို့ဆိုဒါပြေထုံးဆန်ရှင်အသားဆိုတမီးဆိုပြေထုံးဆန်မရှိပါဘူးအဲ့လောက်လဲစိတ်တော့ကရောက်နေစမ်းပါနဲ့ဒါပေမဲ့နေမြာမာနကြီးရဲ့သူဆိုတော့သူစိတ်ဆိုးပြေနေရတော့မှဟုတ်ချက်ချင်းဘလို့ခေါ်ဟုတ်လားလည်းအဲ့ဒါကိုပဲစိတ်ထဲမှာအရန်ခံစားနေရတာမမမိုက်မမေဆုံးဖြတ်လိုက်တာမမေအရန်စိတ်ထိခိုက်သွားပြီလားဆိုပြီးတော့ကိုကူကအဖြစ်တင်နေမိတာဒီလိုလို့ငါအကြံရပြီဘယ်လိုလုပ်အောင်သားချင်မြင်းနေတဲ့မိနေမေစီကိုစာရေးလိုက်တမီးကလေးရနေပါပြီလို့အဲ့ဒါဆိုလို့ရှိရင်နေမေကလေသူ့မိကိုတွေ့ကျင်စုံနဲ့အမြန်ကိုရောက်ချလာလိမ့်မယ်စာရေးလိုက်เนี่ยแหละงามคลีไม่ยะดีในองค์ก็อ่ะยีไม่จิบออกอ่ะดิมาโลอัดล่ะเลยคลีเดียวชาปะไล่เลยย่ะล่ะเว้พี่แล้วนิโนเนี่ยก็เล็ดถัดทาตะนิดจ่อพี่ม้วยแมဆိုလို့ရှင်กูคลียะနေပြီလေမဟုတ်ဘူးล่ะဟုတ်တယ်เนาะဟာအဲ့အကျန်ကောင်းတယ်ဟာအရင်တော်တာပဲမဟုတ်ရင်ဒီမေးစီကိုစာရေးလိုက်တော့မယ်မမေရေလို့တမီလေးရနေပြီလို့အမမေမြည်လေးကမမေနဲ့တူလို့အရင်ချောတယ်လို့အဲ့ဆိုတော့โอเคဒါမဲ့မမေလာလို့ရှင်တော့နင်တို့ဝိုင်းကူရမယ်နော်အဲ့အတွက်စိတ်မပူနဲ့စိတ်မပူနဲ့ဒီမှာဆရာမိုင်းမုံသားသားချိုးစီစဉ်နေတာနင်သားစာအောင်မြင်မြင်ရေးလိုက်စမ်းပါအာချွတ်တော့ရေချွတ်တော့လာပါအောင်လာပြီမမအေးလာပြီဒီမှာစီစဉ်နေတော့ဒီခါလေးပါလာခဲ့ဘာလို့မအေးသူစီမမတော့ဘူးလေငါသွေးတောက်ခရမဟုတ်ဘူးဒီမှာငါသမီးစီဆက်လာတယ်ငါသမီးနဲ့လည်းငါတို့မြည်ရနေပြီတဲ့မိန်းကလေးတဲ့အရန်ချိုးတာပဲနေမရလူရံဝိုင်းပြောကြတယ်ငါနဲ့တူလို့တော့ချောလိုက်တာတဲ့ပြီးတော့ဒီသူကလေကလေးကိုမြည်တဲ့ဖဖောင်းချစ်လားချစ်တာချစ်တယ်ချစ်တယ်လို့ပြန်ချစ်တယ်တဲ့ချစ်တယ်မင်းမင်းမင်းမမသမီးယောက်ျားရတာတနစ်ကျော်ပဲရှိသေးတယ်လေဟ
ဟိုပြီးတော့ကလေးကရမယ်ရပြီဆိုတော့အဲ့ကလေးကစကားပြောတာဖြစ်နိုင်တော့မလားမမေဟဲ့ငါတုံးရင်နင်းကမိမမမြတ်ပြတာဘလို့သိမှာလဲတချို့ကလေခွန်းလန့်နဲ့ကလေးမွေးတာတဲ့အခွေကလေးကရမ်းနေတယ်ရှော့မတက်နဲ့ငါတငယ်ချင်းသမီးလေးကလေကလေးမွေးတယ်အဲ့ကလေးလည်းမွေးချင်းချင်းဆိုတယ်တဲ့ချင်းဆိုတယ်အတိတ်ပဲမရှိတာမမေမဖြစ်နိုင်ပါဘူးဘာလို့မဖြစ်မှာလဲနင်းတော့ငါပြောတာလားမဖြစ်နဲ့နော်နင်းအဲ့ကြောင့်မိမမရတာသိရဲ့လားဟုတ်ပြီတော့သူများပြောနေတာဆိုတော့တော့ငါသမီးလေးတွေဖုန်းစတဲ့ဟာရှေးလာကုန်ကြလို့ရှင်ငါမီးလေးကိုတွေ့ဖို့ငါလာခဲ့မယ်လို့ခုမဆက်လိုက်သမီးရဒီလားကုန်လောက်ကိုဆင်းလာမယ်တဲ့အဲ့ဒါဘလို့လောက်ကြမှာလဲကိုနောင်ကလေကွာသူ့အဖွဲတွေနဲ့လဲကိုဆင်းပြီးပကြီးရေးနေတာဘယ်အချိန်ပြန်လာမှမှန်းလည်းမသိဘူးဟိုမှာလက်တဲမရှိလို့နှစ်ပတ်လောက်ကြာမှရောက်ဖြစ်မယ်တဲ့ထတာလေမိကမမေကိုနောက်အထင်ကြီးအောင်ဆိုပြီးတော့ကိုနောက်ဝင်ဝင်နဲ့အိမ်တလုံးဝယ်ထားတယ်ဆိုပြီးစာရေးထားတာဟိုဒီအိမ်ကတော့မဖြစ်ဘူးဟာအဲ့ဆိုရင်တော့ဟိုအိမ်တလုံးကောင်းကောင်းငှားမှာပေါ့လက်လာပါပါခက်ခက်နန်းနားလေးဖြစ်ရမယ်ပြီးတော့ချောင်းလာတက်နေတော့လားငှားနိုင်ဘူးလေမုံပြောပုံအရဆိုရင်ဟုတ်ပြီဒီလိုလုပ်မယ်ကွာဟိုမောက်မိတ်ဆွေမှာရုပ်ရှင်ရေးတဲ့အိမ်တိုင်းရှိတယ်အိမ်ကလည်းရှယ်ပဲပြီးရက်ပိန်းလေးငှားလို့ရတယ်အဲ့အိမ်ဆိုမကောင်းဘူးလားကောင်းတာပေါ့အမေတလားလောက်ငှားလိုက်မယ်နော်မိရောဘယ်လိုသဘောရလဲကိုပိုင်တော့ဟုံတော့အကျံကောင်းပါတယ်အဲ့လိုပဲလုပ်ကြပါနောက်တစ်ခုအရေးကြီးရရှိသေးရဲ့ခလေးရဖို့လိုတယ်နော်ခလေးရမှဖြစ်မှာမိရဲ့အဲ့ခလေးကလည်းရှားမှာပေါ့အဲ့လားလည်းစိတ်ပူနေစမ်းမှာ ਨੇ အဲ့ကိစ္စကိုမောင်းနဲ့မောင်းနဲ့ဆီစက်မယ်ကိုနောင်ကလည်းအရေးရကြမှာတက်တက်ဆန်တခြားနေရာရောက်နေရလို့ငါစိတ်ပူတာလေအလိန်ပေါ်သွားမှာစိတ်ပူတာအလိန်ပေါ်သွားလို့ရှင်တော့တွားပြီမမေကအရင်စိတ်ကြီးရာငါ့ကိုခွလွတ်တော့မှာမဟုတ်ဘူးဟာမီးရလေအဲ့လောက်ဒီစိတ်ပူမနေပါနဲ့ကိုနောင်ကမိရဲ့မေမေမရောက်ခင်ပြန်ရောက်လာမှာပါဟယ်လိုဟေးအမေမေဘုံဆောင်နေရပြီဟုတ်ဟုတ်ကဲကဲဟုတ်ကဲပြန်ရောက်ဟောအမတို့ခါပဲဟိုမီးရလေဒီနေ့ရမှာပြန်လာတော့မယ်ဟိုသူ့တမန်ကိုတွေ့ကြလို့ဆိုပြီးစောပြန်လာတာတဲ့တကယ်လို့သဘောကျရဆိုလို့ရှိရင်တခါပြေးစားမှာတဲ့ဟာပိုင်တာပဲကြောကြောပိုင်တော့ကတော့ပုံနှသာချိုးပိုင်ရတော့မယ်အမေအမေမဆွတ်ပြောင်နေနဲ့နော်ကုမ္ပဏီပိုင်ရှင်ဆိုပြီးပြောထားအဲ့ဘယ်နဲ့လောက်ကြမလဲဟာဟုတ်တယ်ဘယ်လိုလုပ်မလဲမသိအဲ့ဒါမှဒုက္ခပါပဲဟာငါပြဿနာမပြီးသေးဘူးမင်းကိစ္စပေါ်လာပြန်စဉ်းစားပြီလားဟုတ်ဘယ်လိုဖြစ်နေလဲအခုမှစဉ်းစားမယ်ကြံကားလေးရှိမသိဘူးလေအင်းဆိုတော့စဉ်းစားပြီးပြီထင်လို့ဟုတ်အမေတော့ပါသေးရဲ့နင့်ဖေရောက်မှာငါမရောက်မှာတဆောနေလို့တပြိုင်တည်းသာရောက်လာကြလို့ရှင်တော့မလွယ်ဘူးခင်မောင်မောင်ကလည်းဖေဖေကိုပြဖို့အတွက်ကွန်မြူနတီကိုရှာထားပြီးတော့မောင်ပြောနေရုပ်ရှင်တဲ့အိမ်လေအဲ့အိမ်လည်းငှားဖို့လုပ်မောင်ကခလေးရှာမယ်ကိစ္စကိုလုပ်ပါကောင်းတယ်လောလောဆယ်ခလေးရှာမရသေးဘူးဆိုရင်လည်းမပူပါနဲ့မုံနဲ့ငါလည်းတောင်းတယ်တလားဟာနင်တော့လည်းနင်တော့မွေးလည်းမမှီတော့ဘူးလေဟာမမှီပါနဲ့မီးရင်ဘာလို့လျှောက်ပြောနေရလဲဟာလျှောက်ပြောနေဩလောလောဆယ်ရှာမရရင်နောက်တနေရာမှာရှာပေးမယ်လို့ပြောအဲ့ဒါကိုပဲမီးတယ်လို့ပြောတယ်ဘာလျှောက်ပြောနေဘာမှလည်းမသိဘူးဆက်စီမောင်ကသူကပဲရှာသူကပဲရှာရရှိသည်ဒါမှထားပါတော့မိရကြတော့ဘာလုပ်ထားမှာလဲဟမ်နောင်ငားရဲ့အိမ်မှာဒီနေ့ပတ်သက်တဲ့ပစ္စည်းတွေအကုန်လုံးရွှေ့ရမယ်အမိလို့နော်ညို့ညို့ညို့ဘာမှအဲ့ကလေးလေးတွေကိစ္စရှိသေးတယ်ဟမ်လောလောဆယ်မှာတော့ဒေါ်ပြားကိုပဲအပ်ထားမှာပဲကဲပြောနေကြလေဟာအခုသွားကြမယ်နော်ကဲမီအဒင်းလာဟုတ်လေအဒင်းလာဟေးမောင်သူရှင်းမလားအောင်မေးပါโอ้มันมีมาซุโลอยู่ไปแล้วป่ะพี่อ่ะมาสิมาเลยปะสันไม่ป่าวจ้ะโอ้แกมีนี่แม่ชื่อไล่ดอเนาะงาปะสันเลยพี่ตาผิดตาลูกอ๋ออ๋อเอ้ยบ่าเอ้ยบ่าเอ้ยบ่างาชื่อมาบ่เนนว่างากูจะไปมาชื่อเนนไปจ้ะลงเลยป่ะเนี่ยเตะเลยเนาะเตะเลยยับๆๆๆได้ครับโคโคเลยเตะเลยโอเคๆยายอ่ะเกเรเนาะซะเลยไอ้ชื่อมันပြောเลยเหรอล่ะโอเคๆไอ้เจ้าๆไปมะล่ะซุแกหวยจนก็คุณน่ะเอ้งาดีเองก็ไม่ง่าတော့ဘူးလို့လာပြောတာဟာဟိုဘာဖြစ်လို့လဲအန်ဒီရဲ့ကျွန်တော်အိမ်လာကလည်းအခြေပြေးယူပါပြီလေအေးအဲ့ဒါငါရောက်ကြဘာမှမသိဘဲနဲ့လက်တင်ခံလိုက်တာငါရှုပ်ရှုပ်ရှက်ရှက်ဒီမကြိုက်ဘူးလေဟိုမဟုတ်ဘူးအန်ဒီကျွန်တော်တို့ကရိုးရိုးသားသားပါမရှုပ်ရှက်ဘူးအေးအဲ့ဒါလို့မရှုပ်ဘူးမရှုပ်ဘူးနဲ့တလောကလေဘစ်စတီရိုက်မယ်ဆိုပြီးတော့အတွဲတွေတက်နေပြဿနာတွေဖြစ်ကြအဲ့တော့ငါအိမ်ကနာမည်ပြက်တာပေါ့အဲ့တော့ဟိုကျွန်မတို့အတွဲတွေမဟုတ်ပါဘူးဟိုကျွန်တော်တို့လက်ထပ်ထားကြပါဘာလက်ထပ်စာချုပ်ပါပါလေနော်ဟုတ်ဟုတ်ကဲ့ရှိတယ်ဗျာအေးမလာချက်ဆာလုပ်ပါပါအေးဟုတ်သားပဲမင်းတို့နှစ်ယောက်ကလက်ထပ်ပြီးသားဆိုတော့ဘာပြဿနာမှမရှိပါဘူးဟာမဟုတ်ဘူးခင်ဗျာကျွန်တော်တို့နှစ်ယောက်ကအမက်လေးယောက်ျားလေးဖြစ်ပြီးရှက်မနေနဲ့နော်
မမေမျက်နှာလေးယိုမှန်းသိပါတယ်ဟုတ်တော့ကျောပါသမီးရဲ့ဒီမှာအန်တီကလေငယ်ရကကြီးလာတာအန်တီယောက်ျားရတော့ဆိုလေရှက်လွန်းလွန်းချင်းတော်နေရတာမထွက်ရဲဘူးကဲမင်းတို့ကညာပြီသားလက်ထပ်ပြီသားဆိုတော့ပြဿနာဘာမှမရှိပါဘူးရောအေးဆေးနေကြနော်ကဲတန်းကြော်သွားမယ်နော်ဟုတ်ကဲ့ပြဿနာမရှိအောင်နေနော်ဟုတ်ကဲ့ပါဆက်ချပါနေဟာလေတေချာရှင်းပြလိုက်တာမဟုတ်ဘူးခုနောက်လာလို့ရှင်ပြဿနာရွှတ်ကုန်မယ်ဒီကလေနင်းကိုတော်လာမှနောက်ငါရှင်းပြလိုက်လို့ရှင်အိမ်မငှားလို့ဘူးဆိုဘယ်လိုလုပ်မလဲနင့်မင်းကလာတော့မှလေစိတ်ညစ်ပါတယ်စိတ်ညစ်မိနေတယ်သူ့အဆင်ပြေသွားလိမ့်မယ်โอเคဟာလာဟာဒါကကြွတင်းရတယ်သာသို့ငါလိုက်သာသို့လာလိုက်ရဘူးမရင်နဲ့ခင်ဗျာခုငားလဲလေမင်းကတော့ကြောက်လာတယ်ကျွန်တော်ကြေကြားနေကျွန်တော်နင်းလာကြကျွန်တော်ကြေကြားအလဲနေနေတာအမူးစေးကမဟုတ်ရအောင်ငါတို့ကလည်းငါတော့လာငါတို့ကတော့တော့ဘူးမရင်နဲ့ခါဆရာလာမလုပ်နဲ့တေတော်ကောင်းအောင်မယ်မင်းဘာမှမလုပ်လာပြန်ပြီတော့ဘာရောက်ကြကြည့်ပြောပါဦးဗျာအေးလေကျောင်းလဲကျောင်းကျော်ရတယ်လေဟာကိုကျော်တင်ရှင်တောက်ပြီလေအိမ်ပြန်ပြီအေးစစ်စစ်အိမ်နေပါတော့လားရှောက်ပြီပြဿနာမရှာစမ်းမှန်းနဲ့အေးကငါပြတာရှာနေတာမဟုတ်ဘူးကျွတ်တင်းတော့ကျွတ်တင်းတော့ရေထဲလောင်းထက်ပြီးတောက်နေတာငါလောက်အေးတဲ့ကောင်ဒီရောက်ကောင်ငါတယောက်တည်းရှိတယ်ရှင်ပါဇက်ကိုပိတ်ထားနော်ပူညာပူညာမလုံးနဲ့ခွာမယ်လာလာလာဟေးငါလုံးမစွဲနော်မှုဝင်မယ်မလဲဦးနော်အရသမားသိခါကြားတယ်ဘလို့ရှင်းဘာအဲ့တော့ရှင်းပြီးတော့ငါပြမယ်ဘလို့လို့ရှင်းမှာလဲရှင်းတော့မှုနေတာဘလို့လို့ရှင်းအောင်မှာလဲမှုအောင်တောက်ပြီးတော့လာသွားမယ်စွဲနေဟာမှုငါပြန်ချက်နေတာလဲအော်ရှင်းပြီးတော့ငါပြမှာမစွဲမစွဲနဲ့မစွဲဘူးကသွားတဲ့ဟေဘွာအာအာမေမေငါ့ကိုကတိုက်သွားပြီဘာလို့ငါ့ကိုကတိုက်သွားပြီမမမဟုတ်ဘူးကျမလေဟိုမားရီယာမျက်တာတွေ့ခဲ့ရလေကောင်းရက်လိုက်ပြီပြီသူဝင်တိုက်တာသူဝင်တိုက်တာမားတွေ့တယ်အမားတွေ့တယ်အမားတွေ့တယ်ညမမှန်ပါတယ်မင်းလေစားကွာဒီမှာမင်းကကောင်းအောင်မူးရမောင်းနဲ့မားရင်မမူးနဲ့ဒါပဲကိုကျွတ်တွင်အေးစစ်စစ်နေတယ်မညမလေညမလေဖတ်ပါဟဲ့ခဏယူထားလာမှာဒီမှာအဲဒီကောင်နဲ့ရှင်းမှာရှင်းမှာဒီမှာကိုကြွတ်တွင်ဟမ်အေးအေးစစ်စစ်အိမ်ပြန်လိုက်မလားအထောခံညင်သေးလားဟမ်မင်းပါပတ်ဝန်းကျင်မှာငါစိတ်သာကြောက်မလို့နဲ့သူငါ့ကိုကားတိုက်တာငါဒီလိုရှင်းပြီးတော့ဘာလို့လဲဘာလို့ဒီရှင်းလို့တော့တော့လိုက်တာရှင်းဖြစ်တာရှင်းတော့စကားမများနဲ့အိမ်ကိုဒီတိုင်းလိုက်မလားအထောခံအောင်မလားတိုက်ပါဟမ်ဒါဟုတ်ဟမ်ဟမ်ပတ်ဝန်းကျင်နဲ့ကွာနားတယ်နော်ဘာနာရလဲဟာငါပြန်မလို့ရฮัลโหลกูล่ะกูเปียสั่นเนี่ยแหละหุล่ะอ๋อกูกูเปลี่ยนลาลุษินเลยไอ้เองมาลาเน่รอติล่ะอเมรุลาลุษินตะโบจะเอาสุบิ๊ดเลยกูป่ายโนเนี่ยไตมินบิ๊ดเอ็งไอ้ไอ้ง่าบิ๊ดเปลี่ยนสินท่าแหละแกกวนโยเอ็งหยายุษินใหญ่เตเอ็งเลยလေဟိုမိချီကူရဲ့အမေမင်းရောက်ခမလေမင်းအမေပဲပေါ့အော်ဟုတ်ကဲ့ဟိုအထဲကိုရွာပါတော့ဟမ်အထဲဘယ်နဲ့အတော်တော့ရောက်ခမဆိုအမေပဲလေအမေလို့ခေါ်မှာပေါ့ကွယ်ဟုတ်ဟုတ်ဟိုအဲ့ဒါကဟိုကျွန်တော်ဟဲ့မိချီကူရောခေါ်လိုက်ဆမ်းမအောင်ကြည့်ရအမေကိုကြောက်နေရထင်တယ်ခေါ်လိုက်ဆမ်းမအောင်ကွယ်အော် तू ကမရှိပါဘူးတော့အပြင်ခဏသွားပါလေတော့ရောင်ရမလားဒီအတော်အမေလို့ပြောတယ်လေမင်းဖြစ်သေးပါဦးမင်းအခေါ်ဝါစာတင်အောင်မဲ့သဘောရှိပါတယ်ကွယ်ဟိုဒီလိုရှိပါတယ်ဒီအိမ်နဲ့ကျွန်တော်ဒီအိမ်ကမင်းအိမ်ရောဟုတ်ရဲ့လားငါစုံတော့မျက်စိရှိရဲ့နော်ဒီအိမ်ကြီးကိုရုပ်ရှင်နေပြီးဒီမှာငါခဏခဏတွေ့ဘူးလေငါရုပ်ရှင်ရိုက်တဲ့အိမ်မှာဟုတ်ပါလားဟဲ့မမမမမမဟုတ်ဘူးဘာလဲမင်းကဟုတ်တယ်ရောမဟုတ်ဘူးလေဟောဟုတ်ပါလေဆိုတာအရင်တော့ကရုပ်ရှင်ရိုက်တယ်ဟုတ်တယ်အခုကျွန်တော်ဝယ်လိုက်ပြီပေးမရိုက်တော့ဘူးပေးမရိုက်မင်းကဝယ်လိုက်တာဟုတ်တယ်ဒီအိမ်ဝယ်လိုက်တာဟုတ်မင်းကဟုတ်ကဲ့ငါတမင်းနေမယ့်အိမ်ပေါ့ဟုတ်ဟုတ်ပါလေဗျာကျွန်တော်ဝယ်လိုက်တာပါကြောက်ပါသေးဦးတော့တဲ့ဦးလေပေါ့တယ်ပေါ့အေးအေးကကောင်းတာပဲငါသမီးစာရင်းမှာပါတယ်မင်းဒီအိမ်ကိုဝယ်ဖို့အတွက်ပကြီးကရောင်းလာဆိုဟုတ်ကဲ့ပါအတေးဘာလို့ဒီစွာဘာလို့ဒီဟိုဒီတော့
ดูรู้คนยังก้าวมาละไม่รู้คนยังก้าวมาละก้าวมาละไม่รู้คนยังก้าวมาเลยลูกศิษย์นายเนี่ยไม่รู้คนมาเนี่ยไม่ดีอะไรเนี่ยต้องการอะไรมีเยอะเลยเออหลุดไปเฮ้ยสักคนมาบุษโซดีแล้วพี่เนี่ยนะพ่อเนี่ยเฮ้ยมาทำไมใส่มาเยอะท่าดีเมียเลยไปสวยไหนเนี่ยดูเด็กเมียเลยสวยเด็กยันยาสวยเลยสวยเด็กเด็กไอ้เราเป็นแม่แม่ขันมาเนี่ยเมียไอ้ลูกปีกันเลยสวยเลยเราดีอินเวอร์ในนาบอลเลยเฮ้ยไม่ใช่ปีอ่ะอุ้มเอ๊ะ ดาลีอันนี้ยังเบาเนาะมีไม่มาอุ้ยนั่นเมียชวนตัวเนี่ยอ๋อสิ่งนั้นมาเลยโอ้อันนี้ตัวกาลีพยายามพยายามขันลิมาสิ่งนั้นมาเลยกันเนี่ยอุ้ยตัวกาลีน่าเลยมาเอ๊ะไอ้น่าไอ้น่าไอ้น่าพยายามขันลิมาจนเอาสิ่งนั้นทำไปบ้างเฮ้ยยังไงงั้นเลยไปมาก่อนหน้าเนี่ยตัวเฮ้ยท่านเนี่ยเอ้ยคนนี้ไปดูเชียร์เชียร์กันเนี่ยต้องจังดาต้องจังดาบ้านเราต้องจังดูละโอ้วันมีเพียงยักษ์ขันลิมาอย่างต้องจังเทพีไทยแบบนี้ละโอเคเฮ้
ငါဝိုင်းကုတ်ပြရမယ်ပေးပါလေမေခွလို့တော့တမီးရေခွလို့တော့အမေတမက်ခရီးရလဲရင်မွန်နေပါလေဆိုအမေခွလို့ပြီးသားပေါ့အမေတမက်ဟုတ်တယ်လေဒီမှာအမေတမက်လေးလေးမမလေးအမေလေးမြင်တတ်တဲ့သဘောကြတယ်ငါသားနဲ့ငါသမီးကိုအမေကိုယ်တခါတော့လက်ထပ်ပေးပါဟာခဏနေအောင်မေခဏနေဟိုတမီးတူနဲ့ခဏတော့တိုင်မြင်လိုက်အောင်မေခဏနေတော့လက်ပြလက်ထပ်ပါတော့မေဆမပဲတိုင်မြင်အောင်မေခဏနေပါအမေဘလူဖြစ်မှာလေနင့်မေကစိုင်းမစဲပုံစံရောက်လာတာအဲ့တော့ငါ့ကိုသူ့တမက်တီပြီးဟောနေတာငါဘလူရှင်းပြတာရှင်းပြလို့မရဘူးဟာဒုက္ခပါလေဟာဟိုအင်ရှင်အဖွားရလည်းအထင်မှားတယ်အခုအမေကလည်းထပ်ပြီးအထင်မှားပြန်ပြီငါတိကျရှင်းပြမှဖြစ်မှာမဟုတ်ငါယောက်ျားနဲ့ယောက်ျားတို့ဖြစ်နေမှာဟုတ်တယ်အခုရောက်မှနောင်ရှင်းတယ်နင့်တိကျရှင်းပြလိုက်ရအောင်နော်နင်လည်းဝင်ရှင်းပြမယ်ဟာအေးပါတူတူတို့နှစ်ယောက်ကတကယ်ကိုနေနဲ့လားရွှေနဲ့များလို့ကျမကပြောထားတာတကယ်လေးလိုက်ဖက်ပါတယ်ရှင်ကတော့လေတမက်ချောတမက်လာကိုရထားတာအမလေးကျမတမက်ကလည်းချောရုံလှနေမှမဟုတ်ဘူးကျိုးလဲကျိုးစားတယ်ဟုတ်လားသူကလက်သိတ်တွက်တာဩနေလဲဆွဲတယ်ညာလဲဆွဲဆွဲနေတာဘာကိုဆွဲတာဘာကြီးဆွဲတာကိုပြောတာလေဘာကြီးဆွဲတာအမလေးအော်တမိနဲ့သားကြီးလာပါဦးโอล่าก็ยีมีตาโหมีมีตาโหสาวหมดปี้ซาลาอยู่อ่ะอ๋อโอเคป่ะเดี๋ยวขณะเลยส่งป่ะเอ๊ะๆตุ่ยล่ะชินตะเมเนี่ยชินตะเมเนี่ยก็ฟิตไซส์ห่มตุ่ยลิอะยังก็ไลฟ์เพจส่งด้วยเป๋อ๋อได้ป่ะเอ๊ะๆๆๆเอาไปแกดอมโมโมกุยจิมาเปลี่ยนอุ๋มเหมเนาะโอเคจริงๆเลยเนาะโอเคแกเปลี่ยนเมกวยตะมีอยู่โอเคป่ะเอ๊ะๆๆเฮ้ဘာနဲ့တမအမေမြည်လေရောတမီးတော့ရောအမေမြည်လို့သွားခွဲရအောင်မင်းနာဘမဲ့ရောဟိုကမီးလေးကလမ်းလျှောက်ထွက်လာတယ်ဟမ်တမီးတို့စားထဲမှာရေးထားတော့ခလေးကလာသားအွေပဲရှိသေးတယ်ဆိုအခုလမ်းလျှောက်ထွက်သွားတယ်ဟုတ်ကောဟုတ်ရဲ့လားဟဲ့ဟုတ်ပါတယ်မေဟာလေလမ်းလျှောက်ထွက်တယ်ဆိုတော့လေဟိုအိမ်မောကောင်းမဟာမလာပြီဟဲ့ခလေးမလာပြီဟဲ့တော့ငါမြည်လာအမလေးငါမြည်လေမြန်ပြေးစမှာနာနေမှာရဲ့ဟုတ်ကြည့်ပြောင်းအောင်အမလေးမြည်ပြီဟဲ့မနေမြည်ပြီဟဲ့သမီးနင်ကခေါ်ရတဲ့ခဲတဲ့အင်ပေါ်ကလည်းဟဲ့တော့သာနာနေရလားအဲ့လိုလူမျိုးကလက်ကြောမတင်းဘူးတခြားကြည့်ခိုင်းရတယ်ဘယ်လိုလုပ်လဲဘယ်လိုလဲခေါ်ရတာတော့ဘာလို့ပြန်ခေါ်တဲ့ပေါ်ပြီနော်ဟဲ့သမီးလေဟုတ်တော့ဟဲ့သမီးသမီးပြောတော့သမီးကလေးကမိန်းကလေးဆိုဟုတ်တယ်လေမေကြာသမီးနေတာဟဲ့လဲကြီးလောက်ကြပါအောင်ဟဲ့မိန်းကလေးဆိုဘမူအဲဒီလောက်မွေးတော့မမိန်းကလေးတတော့အထက်တက်အထက်ထွက်ဟာဒီဟာဟောမေအော်ဒီလိုလေးမေသမီးကစာရေးတော့လေသမီးနဲ့သမီးနဲ့ဟိုနာစားတဲ့သမီးနဲ့မာဝါခလေးမဟုတ်တယ်မိကလေးစာရေးလေတော့ပုံရံမှားတတ်တာဘယ်တော့မှားတတ်လဲဆိုလို့ရှိရင်မိကယောက်ျားချင်းတော့မှားတာဟေးမောဘာပြောလဲငါမိမ့်ပါဦး
ลูกลูกจ้ามาเตะกันไม่ชันดิเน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 มาไม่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 
ไม่มาตัวเขาก็มาเลยว่าเลยตัวอ่ะตัวนี้เอาตังเงินจริงดิเอ็มบุลิมยาดิเอ็มยาดิตัวอ่ะเอ็งอ่ะทำไมเจ๊ตัวก็จ้าเราเอ็งมากรีดเองเอ็งบอกยังนักพูดหรอกนะโอ้ตังเงินจริงดิสโรลีโอ้ซ้อมไม่ต้องไม่พี่ดิลูกอะไรโอ้ตั้งนานดิลูกขอนะไม่ใช่เสียตังเลยดิเขาเลยดิแต่ไม่พี่ดิบอกเพื่อคลิปที่อะไรมึงซ้อมอะไรแต่ไม่ต้องไม่เอาชมเนี่ยว่าแล้วทำไมเจ๊เด็ก มันเลยอาระอาระเชื่อเชื่อมือซ้ายทาร์เลยห้องบ้าเนี่ยทาร์ทำไมเจ๊กันอยู่เนี่ยโอ้ห้องบ้าเลยลูกยาวมากเลยมึงชิชิชิจับจับจับอ่าแน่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 แ
ตะจ้าหลุเลยอ่ะพวยตวยบาไปตูเน่มาอ้ามโดนเนี่ยทําไมจําไม่ได้ยืนแซมมาคุณยีตะมากูตุยอ้ายนูตุยตัวมาคลีไปอนาละมากันเนี่ยอุ้ยกันนี่ซ้ํามาตัวขอตัวขอโหมตัวอูกว่ามันตัวอูกว่าตัวอูเนี่ยเฮ้ๆไม่นั่นน่ะพ่อโจดอยโจดอยโจดอยครับพ่อไปมามาไอ้แม่มาเดไม่ไอ้แม่มากันไม่แม่มากันหรอกมาเนี่ยมันน่ะซ้อซิบาไอ้แม่ดิแท้แม่เนี่ยเนี่ยหนูโหมาโดไอ้แม่แท้มามะม่าโหลูซูเนี่ยอะตีนอาตมาอหัวปู ไอ้แม่มาเดงาไอ้แม่มากำงาแม่มากำหรอกมาเนี่ยมันน่ะซ้อซิบาไอ้แม่ดิแท้แม่เนี่ยเนี่ยหนูโหมาโดไอ้แม่แท้มามะม่าโหลูซูเนี่ยอะตีนอาตมาอหัวปู่เฮ้ๆๆไอ้หนูก็พ่อเกลียดชมเยอะซะเนี่ยงาไอ้แม่แท้มาลิโหงาตะแม่กะลิเนี่ยโหไอ้บอกำมาเนี่ยลิแผ่นลาเย็นลาซวยลาเนี่ยฉิฉิดาฉิดาดิอะหนูดิงาไอ้แม่มาดาไอ้ทุกข์ไปอ่ามะม่าไอ้แม่จี้อ่ะหมูตีบ่โหเฮ้หอดดิงาชอกกระเดะอ่ะงาตะแม่เนี่
မီးလေးကိုသတိပေးထားမှာဖြစ်ပဲ။ကောင်းဟုတ်ပြီ။အဲ့ဒါကောင်းညာလုံးသတိပေးရအောင်။အခုလောလောဆယ်မှာတော့ဒီလိုပဲနေကြရအောင်။ဟိုတငယ်ချင်းတွေပဲ။ဝါသိခံလိုက်ခနော်။ဒါတော့မောင်ရဲ့။ဟဲ့မောင်ရဲ့အရင်သိပ်များလွားကြီးတယ်။တစ်ချိန်လုံးမကြည့်ကိုဖတ်နေ။ဘောလေကွာတိုးစရာမရှိတိုးနေကြတယ်။တဒံလို့သရုပ်တူတဲ့။ဟိုနည်းနည်းပါးပါးယုံအောင်လို့နည်းနည်းပါးလုပ်ပြရတာပေါ့မောင်ရယ်။အော်ဒါဆိုရင်ကိုနောင်မှောက်ဖတ်တယ်ဆိုရင်မောင်ခံနိုင်မလားပြောဟုတ်အဲ့ဒါတော့မဖြစ်ဘူးဒီကောင်းကိုလုံးဝမဖတ်စေနဲ့နော်ဒီကောင်းလက်ကငြိမ်းတာမဟုတ်ဘူးဝယ်မိလို့ပဲမဖတ်စေတာဖတ်စေဟမ်မအဝိုင်းနဲ့အဝိုင်းနဲ့သူ့မောင်ရယ်ဝတ်တက်သွားပြီဟာဟာဘာတက်လို့လာလဲမသိဘူးဟာဟိုကောင်လေးတွေ့ရင်ဒုက္ခပဲဒုက္ခပဲအလိမ်ပေါကုန်လိမ့်မယ်နော်ခဏရောက်အပေါ်မှာနော်ခဏရောက်အပေါ်မှာဒီကောင်းကြီးအသိသွားပြီမှာဖြစ်မယ်လာမြင်မယ်လားကိုမရလေးရလေသူသူညာညာဖြစ်နေတာကိုစိတ်စိတ်ညစ်တယ်ကွာအဖြစ်ကဆိုးတယ်ဘာခဏပါကိုရဲ့မမေတို့ပြန်သွားလို့ရှင်အလုံးပြီးသွားမှာနော်မီမီအပေရဘယ်တော့ပြန်มาလဲတိတ်ဘူးလေဟိုတပတ်နှစ်ပတ်လောက်တော့ကြာမှာပေါ့တက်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 ဘယ်လိုလုပ်မလဲလေမြိုင်မားလိမ့်ပြီနော်တမီးတမီးအဲ့ရမလို့သိမှာမမေတာအဲ့တော့ကဘာပဲကိုပြတ်တော့တက်တော့မှာပဲကိုကုန်ရင်လို့ရှိမိုးမိလာလိမ့်မယ်အဲ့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 အဲ
มาละอเมอะเมอะไรบ้าลงน่ะโหอะจนอดิมาโหอะเลยโหลิเจงแกลงนี่ล่ะลิเจงแกโอเคเฮ็ดได้ลิดิมาตีเฮาได้ไข่ได้มันไข่หมูเฮ้ยหาแล้วกว่าจ้ํามาอีกเว้ยลิเจงแกลงน่ะเราเราเนียช้าล่ะฉี่ยอแล้วจ่อปุ๊กจ้ํามาตรงงัดตุมาเลยเนไทมุซุมาขึ้นหนองแมแกแกซินๆเอ้ามาอูตะๆๆมุซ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 ุฮะ ยีกันแล้วไดเมนด์โนวียีกุนี่จ้ะมันได้เฮ้ไดเมนด์ท้อจ้ะเยเรโนตอตอเยซิซอยกูจุเนี่ยจิเฮ้ใช่บาฮิวเจนอยีจวนเนี่ยเฮ้ทําไมจิทําไมจิไม่เอาบอลลูงัดตะบี้แค่เนี่ยยอมเนี่ยเหรอเฮ้งัดตะบี้แค่เนี่ยไม่ได้บอลลูยอมเนี่ยเหรอเฮ้ละละไอ้ตาเฮ้งัดตะบี้แค่มันไม่อยากละไอ้เด้ไม่เสียละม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 ะฮู้ เอ้ยอ่ะน้องเอ้ยบาซาวแล้วล่ะมิล่ะฮะเดี๋ยวมาเมนอ่ะทําไมจะงาตะมีแค่วนลงไปถั่วถั่วแล้วไม่อยากดูเนี่ยดูตอนนั้นจะไม่มาจ้าพูล่ะฮะมันไม่จ้าพูพี่บอกพูล่ะสนามเฮ้ขอโทษดิเมนอ่ะไม่ได้ใส่ใจล่ะเฮ้เฮ้มาเมนจอมาတော့ဟိုလေသူကတော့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 ဟိုညမှာထားတဲ့အတိုင်းချက်လိုက်တော့ ไม่ภาษาเจนเลยสว่าติจินโหลทําไม่ได้บ้าเลยเฮ้โหเยกูกันน่ะมาเล็กจิงกันลงเลยเนี่ยงัดตะแมคคลีเลยภาษาไม่รู้เมตูใจดอกฉับไปได้จ้าล่ะจ้าล่ะทําไมเจ้ตะมีตะมีโหเมหมาท่าเอาเหมือนเนาะตะแมคคลีเนี่ยโหเองบอหามาเพิ่นลงไปเนี่ยเนาะอเมไม่ตื่นเอาเนาะอเมรู้ลูกจิเนี่ยลงมาตีเลยเนาะตะมีพี่รอไอ้ทมิ้นแจกกูเลยตะมีขนาดหมวนไข่เนี่ยอเมไม่แจกตะมีเรียกจ้าตะมีโหถิ่นเลยจ้าล่ะเอาเก็บ อ๋อไม่ได้เนาะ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 ไม่
မထွက်ဘူးမေ။ဘာလို့လုံးထွက်လဲ။ဟမ်။အကူမပါဘူးဖတ်တယ်ဟိုကလေကလုံးမနိုင်ချင်ဘူးလေအလှပြတ်မှာဆုံးလို့အမေလေသူငငယ်ကလည်းငါ့လို့နဲ့ပဲကြီးခဲ့တာပါဟဲ့မအင်းလို့ပဲကောင်းပါလေငါရှိနေတဲ့ခဲမှာပြေပါသမီးရေသမီးမင်းချစ်ကောင်းမင်းလာခလေးတက်လာကုန်တယ်ဘာလို့နှုတ်တက်တယ်နှုတ်တက်ဆန်းနှုတ်ကဖြောနေဟဲ့နှုတ်မကခလေးတက်အဟာရမဖြစ်ဘူးမိခင်တို့ကခလေးတက်အဟာရဖြစ်တယ်မိခင်ညစ်တာလဲပါတယ်ခလေးတက်ညာရင်လဲတိုးတယ်လေလာတက်မရှိဘူးလားအဲ့ဒါကျွတ်တက်လိုက်ပါရောဟဲ့ဟိုဟိုဟိုကေမေဟိုတိုက်ဆိုတိုက်ပါမယ်ဒါမဲ့လေလူတွေကအများကြီးမယ်တမီးကရှက်တယ်ဟိုမမေအပြင်ထွက်ပေးပါလိုင်းဟင်လူတွေကအများကြီးအမေအရင်ခောက်ခောက်ကိုအပြင်ထွက်ခိုင်းတယ်အဲ့ဒါရှက်တယ်ညီလင်ကြတော့မရှက်ဘူးဟောသူကကျွန်တော်ကြတော့မရှက်တော့ဘူးလေမေဟဲ့ပါလိုက်တိုက်ပါတော့တက်တယ်လေလာတိုက်မယ်လေအမေအပြင်ထွက်ပေးလိုက်အမလေးတော်တော်တဘာဝကြပါမယ်အရင်ခောက်ခောက်နှုတ်တိုက်ဖို့အပြင်ထွက်ပေးရမယ်လေကဲတိုက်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 嘿带皮羊带来的带带皮羊带来的他把你背了爸妈妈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 
နေတာဖြစ်မယ်ဒီသားမအောင်ဘယ်နေတော့လဲကလေးကိုနှုတ်မတိုက်ကြဘူးလားငါလာကြည့်လို့တော့ပြန်လာမှာမာချမတ်ရှင်မဖြစ်ဒီငါတိုက်ရမယ်နင်တို့ကလေးငှားတာလေပတ်ဆံရမယ်ငါသားလေးဒုက္ခရောက်တယ်မငှားတာပဲကောင်းတယ်အဲ့လိုမလုပ်ပါဘူးနော်နော်နော်ဆင်းပါမယ်မာတွေတော့မာတွေမာနော်ဟုတ်ပါမယ်ဟုတ်ပါမယ်ကဲပါအမေဟိုရောက်လက်စနဲ့လေဟိုတခါတည်းအမမို့တိုက်ရတာလားဟိုရဲမှုတွေပါဒီမြေဒုက္ခဆက်စလူစိတ်နေကြတယ်မငါသားလေးတော့ဒုက္ခရောက်တော့အမေပဲနှုတ်တိုက်နေလားလာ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 တို့ပြန်မအေဘူးများအပြင်ထွက်တယ်ငါအလှဲတော့ကသူ့ကိုနှုတ်လိုက်တဲ့ရတာတော့သူ့လှဲကြတော့မအေဘူးမပြားချင်ပါဘူးနောက်ဆိုလို့ရှိရင်လေဟိုခလေးကိုလေတိတိချာချာအချိန်နဲ့တိုက်မှဖြစ်မယ်မဟုတ်လေပေါကလေးနော်ဟုတ်တယ်ဟုတ်တယ်ဟုတ်တယ်တေချာလုံးမှဖြစ်မယ်မင်းကတော့စိတ်ညစ်တော့နော်စိတ်ညစ်တယ်ဖေမနိုင်နဲ့ပဲချင်းစားလို့ဖြစ်နေတယ်အဲ့သမီးပြီးမလားဟုတ်ဟုတ်ဟုတ်တိုက်နေလုံးမဲမဲတိုက်နေလုံးမဲချာတာမာလူကရှင်နဲ့အုပ်သားဟဲ့ဘယ်လိုလုပ်လဲတိုက်ခလေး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 ဘယ်လိုမလဲအဲ့တော့ငါကကြောက်လို့โอ้โหลงไปดาเล็กมาเลยไปโอ้งาลงไปมาไม่ขนาดนี้มาดูเอ๊ะยายคลี่อ่ะงี้นี่ว่ะล่ะเอ๊ะอะจ้ะอเมย์ပြောတာบ่ไม่เอ็นโนต่ายคลี่อ่ะว้าไปอ้ายไอ้ตัวนี้ไอ้เจ๋อว่ะล่ะพี่น้องอเมย์คลี่เมชินเนาะไอ้เจ๋อเนี่ยคลี่มันคลี่ว่าไม่ทิ้งลูกไม่เอาทิ้งลูกไม่เอางามีไอ้เจ๋อโหขนาดฉีดได้ไม่ทิ้งมาเลยถ้างาเอาเยยดิเนาะกระโดดกระโดดอเมย์คลี่นูทัวมาซะลูกอ่ะเนาะงาทีเนี่ยนะโอเคยังงาล่ะအမေကလေးအိမ်နေပြီဆိုအပေါ်လာတော့တိတ်လိုက်တော့မယ်။ဟိုတိတ်တိတ်တိတ်တော့ညနေတော့ဘယ်နဲ့ဖြစ်ကြလဲ။အဲ့ဒီကဘေးကခဏတော့ထိုင်နေ။အော်မမေ။အမေလိုက်မသွား။အမေလိုက်မသွားပါနဲ့။ခဏလေးခဏ။ငါဘာလို့အိမ်ကိုစွဲနေရအောင်လို့ဘူးတော့မှဆွဲလို့။ငါဖြည်းဖြည်းလေးကြည့်မှာပါဟဲ့။ကြည့်တာနော်။အေးပါဟဲ့။ဟိုးသူဒီကသူဒီအနော်မကလေးမကလေးတော့ကြည့်။ဟောဘယ်နဲ့ဖြစ်ကြီး။啊你不洗澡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 不洗ဘာလို့မလုပ်ပါလဲမဲဘာလို့လဲကျန်တော့မလို့နဲ့တော့ငါကလေးငါတော့အဲ့လိုလို့မလုပ်ပါလဲမဲကျွန်တော်တို့အခက်ခဲအမကူကြီးမှဖြစ်ပါဘူးကလေးကိုလည်းကျွန်တော်ကယူသိမ့်ပါမယ်တေချာထားမှာပါအာနင်တို့ကလေးငါစိတ်မချဘူးဟဲ့အဲ့လိုလို့မလုပ်ပါလဲဗျာအမစိတ်မချဘူးဆိုရင်လေအမကဒီမှာနေလိုက်ပါလားကျွန်တော်အစီအမံစီစဉ်ပေးမယ်ဖြစ်ပါဦးရေပြန်တော့မယ်ဟောအဲ့လိုလို့မလုပ်ပါနဲ့ဗျာကူညီပါဗျာနော်မဖြစ်ပါဘူးနင်တို့ကလေဘာတွေမှမသိရှုပ်ရှုပ်ရှက်ရှက်နဲ့သွားတော့မယ်မလုပ်ပါနဲ့ဗျာကျွန်တော်တို့ကကူညီပါမယ်ဟာကလေးတော့သားခဲ့လားဟဲ့ဟဲ့ဟဲ့အော်ဘယ်လိုလဲနင်ငါခေါင်မထိနဲ့နေငါရောင်တတ်တယ်ဟဲ့အဲ့ဆိုကလေးတို့ခဏသားခဲ့ဗျာနော်နော်မထားထိုးပါနော်ဟဲ့နေပါဦးနေပါဦးဒီလိုလုပ်ဒီလိုလုပ်နင်ဖက်စားဖက်စားမာမနေ့ကကြရင်ငါလာခဲ့မယ်ဟိုနင်ငါတို့သားမီးကိုဂရုစိုက်မှာတေးချတယ်နော်ဂရုစိုက်ပဲဂရုစိုက်ပဲထားခဲ့ပြီးရောပြီးရောဟဲ့မနေ့ကကြမှာလာခဲ့မယ်နော်ဟေးနော်ခုမထားခဲ့ဘူးလေအေးအေးမနေ့ကကြလာခဲ့မယ်နော်အေးအေးသွားပြီသွားပြီဒါမှောင်ရဲ့အတော်လေးဟိုအမေမီးလေးနားမှာဟိုအမေမီးလေးကိုကြည့်အောင်လို့ခေါ်ထားပေးတာဟောမှောင်ကလည်းအလုပ်များတယ်မလားအဲ့တော့အမေမီးလေးနားမှာလူတစ်ယောက်အချိန်မရွေးလိုအပ်တယ်အားကြောင့်အေးဟုတ်အေးဟုတ်နာမည်မလို့ခေါ်လေမမပုတ်တက်ပါမမဟင်အေးနောင်နဲ့လားဟုတ်ကဲ့မရှိပါဘူးနဲ့အော်မရှိပါဘူးအပြူအပြူကြီးပါဩအေးမီးလို့ဂရုစိုက်ပါနော်မမလည်းဒါမီးဦးဆိုတော့ဒါလေးကိုတက်တက်လှုပ်ချင်နေရတာဂရုစိုက်နော်ကျမတန်းလေးပဲကျမဂရုစိုက်မှာပေါ့ဟဲ့ဟဲ့ဟဲ့ပဲတော့ဟိုကတော့ခေါက်ခေါက်တင်အပစ်ရောင်ရောင်လားသူ့ရဲ့ตาลีนี่หลูเว้ยดูอ่ะกะยุไส้เว้ยหลูပြောတာခုစကားပြောမှွားတော့ဒီလိုထိုးလိုက်ဟဲ့ဟဲ့ဟဲ့ဟိုမမမဖြစ်တာတော့တော်တော်ပြောပြလာပါသူကရောင်တက်လို့ပါထိရောင်တက်တယ်ဟောအဲ့လိုရောင်တက်တာလားဟုတ်တယ်ဟောအေးအေးကတော့ကတော့မြို့တော့ထိုင်လဲခလေးပြစ်ချပြီးတော့လေဟေးဟေးမနေနဲ့ဦးနော်မလုပ်ပါဘူးမမစိတ်ချပါခလေးစိုက်ပါမယ်ဟောစိတ်ချလိုက်ပါမယ်ဟေးလာလာလာတော်ပြီဟုတ်ကဲ့ဟုတ်ကဲ့ဘာနေတာဟေးဟေးလာလာလာမဲတော့စိတ်မမရဲ့မထင်မဲနဲ့ပောက်ချလာတယ်တော့ရောက်လာပြီစမ်းမင်းကရောက်ရောက်နေတယ်ဆိုတော့ကိုမဖြစ်မနေလာတာပေါ့တစ်ခါတည်းတစ်ခါတည်းကော်ဖီတောက်ရအောင်ကဲသမီးနဲ့သမက်ကောအခေါ်ကြမှာဩရှိပါသမီးရေဒီမှာအန်နီစိတ်မမရောက်နေဟဲ့သမက်လေးပါခေါ်ခဲ့ပါဦးယင်းမင်းမင်းယင်းယင်းဟဲ့အောက်ပါတော်စိတ်မမရောက်နေတယ်ဟာစိတ်မမရောက်နေဘယ်ဘယ်စိတ်မမလဲအဲ့စင်မမဆိုအရန်ဆက်ဆုံးလားပြီးလို့ရှိရင်မမေကိုပြန်ပြန်ပြောတာဟုတ်လားဟိုတစ်ခါကလည်းလေကိုနေမျိုးပန်းချက်မှတွေ့သွားတာအာမမေကိုတိုင်ပြော
ตัวเนี่ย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 เนี
ตะเงิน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 
โอเคไปจีก้าวตามจังเลยอ๋อโอเคไปไหนเลยแม่เดี๋ยวเดี๋ยวตัวใหญ่ๆบ้านเราไม่เอาตัวเออไม่อะไรเพราะแม่ทำไมเป็นมันมาโซโล่ตั้งคู่มันเองอ่ะวะจุ๊ยมันอะไรเป็นกำลังนะตุ๊กนี่น่ะ มึงมาทางไหนมึงสายไปละมึงสายไปทางไหนมึงไปยิงสายไปมาเดี๋ยวมาเดี๋ยวมึงไปต่อจิ้งหรีดจิ้งหรีดตัวมันลาวโอ้โหจิ้งหรีดจิ้งหรีดตัวมันลาวไหม มีอะไรตัวเราเนี่ยเบี้ยวแม่นี่ทำไม่ใช่อยู่เนาะจะให้มองเราดูข้าวยาวตัวไหนเนี่ยเฮ้ยเด้มีอุลิสงดาวจีอุชนวันเต็มยูเตียตัวเราหมุนหัวเต็มเต็มมาแล้วมองกูเนาะเฮ้ยเด้ไอ้เดียวก็เต็มยูมาบุเดียวก็ทำเนี่ยตัวเราแม่มาเปล่าเฮ้ยเด้นั่นหว่ามองยังมึงคลีเลียวเส้นเดียวอ่ะเส้นเดียวผมไม่ได้อยากไปยาวดีเลยเดี๋ยวพี่อาตุลูตีชาพี่อุตส่าห์ชาวดาราบ้ามึงเลยฮะไปเลยอาจีบะไปลงอาจีบะฮะ มาเดี๋ยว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 มาเดี๋
ไปเอาไปเลยเอ้าจังนี้ก็เปล่าเราไม่ได้มีจานน่ะแล้วจะมาเตี๋ยวหนูก็เปล่านี่ล่ะเจ้าแต่เอ็งก็ไปปั่วท่านน่ะเว้ยเอ็งบ่ล่ะเอ็งบ่เลยเจ้าจะลงเส้นชิ้นเลยป่ะล่ะเฮ้งาเปล่านี่นี่เป็นชา
งาเต้ชิลุยาลำบงเนาะงาตะแม่เยอะด้วยมันลืมงาไม่ใจฟูมีมองใต้มีมาเยอะว่ะมองว่ามีแต่ไงจ๊ะมามีลาบิกุญีไปเนี่ยว่ะเอ้ยไอ้หลอตบอราจีเนี่ยตบอราก้าวเลยเนาะจ่ายดิญีอยากจ้าบาป่ามาเลยแม่ติ๊ยล่ะถ้าตัวเนี่ยคุณลุงเนี่ยหนีๆย่าเราไม่ใช่เหมือนกันมาท้องมันมาเนาะย่าไปเลยฮะนี่ตัวแบบนั้นเราต้องลงไว้ย่ามาปุ๊บโอ้โหเฮ้ยแม่ไม่เล่นมาปุ๊บโอ้โหเจ้าตัวพี่โอ้โหเฮ้ยท่านลับพี่ท่านลับพี่ไม่อยากบอกเลยฮัลโหลฮะพี่เบย์ฮะพี่เบย์ยังไงฮะน้าพี่มันได้มาลาไหมลาบ่พี่ลาบ่ลาไม่ลาพี่เนาะตัวก่อนมาไม่ได้มาแล้วไหมลุ่มเลยปั๊บปั๊บปั๊บว่าเจออะไรเนี่ยลูกค่ะหม่อมหม่อมเวรนี่มันได้ผ่านลาเมะไม่รู้ลงจักมันเลยลูกของกูไปซื้อมาป่าวจังนะก็ดีมาชิ้นลงมาปีเดียวนอกแต่ตะคูอ่ะลาอูเมกว่าเฮ้ยด้วยบาดิลูกหม่อมหม่อมเวรโหดีๆๆๆไอ้ไรซะไปด่าใครล่ะดีๆกูลาแค่ไม่อ่ะดีมาเราแก้มันน่ะกูตะนี่ๆๆไม่รู้ชิ้นอ่ะมันไม่ดีกูตูยอมให้กูชุบก่อนมาหมดป่ะปูชุบพี่รอลูลูซอรอปูชิ้นลงก่อนเลยไม่เก็บป่าวคุณน่ะพี่เมย์เนี่ยกูไปเนี่ยเลยฟ้องเยอะกูเลยติล่ะပြောခုဒီအိမ်မှာကိုပိုင်ကမိယောက်ျားဖြစ်နေပြီမလွယ်ဘူးမလွယ်ဘူးမအခွားရရှိသေးတယ်ဖြစ်ပါဘူးဘာဘာဘာလဲလဲကွာချစ်ချစ်ချစ်ရှုပ်ရပြီးရောက်ရပြောလို့ကြားလို့ဘယ်လိုလုပ်ကြအောင်လဲညမလားဘာဖြစ်ဖြစ်တစ်ခုဖြစ်ဘာဖြစ်နေငါ့ကိုဘာဖြစ်ကြမလဲဟုတ်ဟာဟုတ်ဟေးစင်းတာဟေးစင်းတာဟေးဘာဖြစ်တာလဲမောင်မောင်ပြောရလေဟိုမနေ့ကကျန်နိုင်ငံသားနေပြန်လာတော့မှအဲ့ဒါဘယ်လိုလုပ်ကြမလဲလို့တိုင်းနေနေကြအိမ်ပေါ်ဆိုသူ့ပြေဘလို့နိုင်ငံမှာသူ့ဖေထမင်းသွားချက်တာလားဟလားအော်မောင်မောင်ဟိုမောင်ရဲ့အဖေကချမ်းသာတယ်အစားရချမ်းသာတယ်โอ้หมี่โหฉิ่นลนโนติมาไอ้โบลาลุกไปเลยโอ้ไอ้โบลาโอเคๆๆแค่อะคุพยายามน่ะเลยกูหม่องเผยอ่ะเลยหม่องตะเทซ้าเดียวเนี่ยเป้ซ้าจินเลยอ่ะหม่องอ่ะเลยฉิตุชื่ออ่ะตู้ฉิตุอ่ะเลยคยี้ตั้วเนี่ยเนาะอะหม่องกูเลยบะโลเปลี่ยนเปาะไม่บ่าวโหเนี่ยเผยรอตูเนี่ยดิทมิ้นเจนเนี่ยลิมิยาซอฮะฮะมาหูหม่องเหรอล่ะเจเจโนเป็นไม่มาได้จะชัดเดียวโอ้อะกูโอ้นพูอ่ะกวยลงจะชัดแล้วอยู่ใครได้ฮะมิ้นไม่มาจะชัดแล้วเนี่ยขณะอยู่ใครได้ไอ้เหลออยู่ใครเหลอยายุล่ะเฮ้มะเลมิ้นน่ะเนี่ยแท้เนี่ยกัดช่องนี่จ้ะเนาะแกถ้าได้ป่าวมีกิสสารเยิ้มจิป่าวหม่องกิสสารเยิ้มจิเนี่ยนูตะมีกิสสารโอ้บะโลผิดชื่อกำเนสรอ๋อดีอัธิก็ต้องลงไม่ป่าวงาตะแม่เลียวไปต้องชะลงมาเว้ยงาตะแม่เลียวหม่องเนี่ยฉิดตุหันส่องไล่နော်အမေကတမက်ကလေးရဲ့အမေနေရနေပြီးတော့တထင်းမကြီးလိုဟန်ဆောင်လိုက်မယ်။ဟာ။ဘာလို့ဒီဝါနေ။ဟာဟာဟာ။ဒီနေ့ကဘာလို့ဘာဖြစ်တာလဲကျွန်တော်ဘာကူညီပေးရမလဲဟ
好，有点面的多，难免你是把输的输多了。哦，那嘛嘞，对你那嘛那边。ตู้เล็กกันสู้ๆไปแล้วตู้ใหญ่ทุนอะไรไปตู้ใหญ่สู้ไปนี่ล่ะหนูล่ะไปด้วยอะไรแล้วแลเข้าอีมาล่ะไอ้แกเนี่ยก็ไม่ล่ะเฮ้ยเฮ้ยดิอันนี้อ่ะเลยกูจะไปให้มิมิดอมมุกกูแหละอ๋อตู้ใหญ่เราวันต่อเลยเปียนำไปเล่นมุมกูเนาะโอ้ยังบุษนาเลยเปียยังบุษนาเลยจริงๆเหรอพี่ไทยมาไปพี่เอ๊ะแต่ท้าเลยแต่มีเอ๊ะเช็ดตัว กูจะไปเนี่ยโอ้จะไปมาครับเนี่ยโอ้โอ้เดี๋ยวนี้จะเนาะโฟนกับเบียวกูเลยดิโอ้ใจด่าเบียวกูมันนี่ไปสิอ๋อหูบีบมามีบีมามีบีมามีบีโหเลยหูโมกูจะท้าลุงเบียวเอาเนาะตอนเราชอบอะไรโอ้ท่านเนี่ยหูโดมโมกูรู้ว่าจะนอนลาเมสุลุลาเศร้าหนุยอะไรเอ้ยลูกเบียวเลยยาวอะไรจะมาทำไมเนี่ยทำไมกันเลยไม่เอาสู้ๆว่าเบียวรู้ว่าตาสู้ อ๋ออุ้ยเสียงเนี่ยเราเศร้าหนิเนี่ยตัวเนี่ยจะมาเนี่ยเรามาที่มาเลยเฮ้ยมาเลยครับเนี่ยโอ้ยเราแบบตั้งใจสิบ่ะกลิ่นเราอย่างนี้เนาะฮัลโหลกูเกิดตาตัวมีเนี่ยยันตัวดาวเลยแล้วจะโดนตัวมีเลี้ยวเลยเสียงไม่ชาลุ่มเลยจะเทปีบูลาละโอ้จะมาตาเลียร์ยันยูราเว บ้านฮาร์มเลยนุชธรรมะไก่ดำไก่ปุ๋มโอ้โหล่ะตายอยู่เลยสุดมันอีจูรุ่นนี่มาบ่ครับบ่ไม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 ่ไ
lele. Cuma orang mati ya bala. Kami dah ulah cuma tiba. Cuma ni bawa. Cuma cuma tiba. Cucu bayar uli sudah. Do mau mau kau ye mau ni mabo. Mau mana ni lima tiga. Kalau mau mana pihak mana? Di bawah dia, di tanya, di tanya. Mau mana pihak siapa? Cuma orang berdoa je mabo. Dia orang berdoa je mabo. Okay, ma, cucu bayar. Ini bayar cuci, langsam mah. Nah, ni sama. Kami ada kisah yang sih nong. Kami ada show ni dia kisah yang sih nong. Di mana? Show ni nari, sih nong nama sih me. 老老师，看明天给啥？一起吃，爸，我叫什么？爸爸，爸爸，我叫什么？叫你啊！老头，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 老
ตั้งแต่ตอนนี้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 ตั้
ကျွန်တော်ကမြန်မြန်တွက်လဲပါဗျာကမြန်ဟေးအောင်မင်းကောင်လက်မခံဘူးဟုတ်လားအဲ့ဒါဆိုရင်မင်းကောင်ကျွန်းကျွန်းပြုံးတာပါဗျာကြောက်ကုန်ပါဦးမြန်လေ
ขะเนี่ยดีมานี่บ่ล่ะแกปี้เนาะนอกตะคาโจจองนี่บ่ไม่เปียวเนาะเปียวล่ะล่ะอ้าวเนี่ยนี่ตะปาอ้าวหูเจ็บนี่เต้นนี่เนาะดีมาเต้นนี่เนาะมาแต่จี้เลยเนี่ยเปียเซ้เด้อโหไอ้เปียอีกทีเลยเนาะขึ้นมาเลยลาเจอน่ะ ไปลาเจอได้หมดป่าวตะกาเลยเปียวเสียชื่อเชิญย่อยๆไม่ลงแน่เนาะเฮ้ยก้าวมาเร็วซึดตุ๊เฮ้ยคุณน่ะหลบเยอะมาเลยอ๋อโหดาเวอะคุณหลบเอามาไม่หลบได้อยู่เลยฮะเค้าเนี่ยขณะนี้หลบออกมาเลยหลบมาออกเลยกัวฮะไม่อยากอูเลยจุกก็ส่งน้องเปียอะคุณหลบจูกาควยท้ามามุกิ้นสอผิดมาล่ะมาอ๋อเนี่ยส่งดอกหลบเฮาเด้ อ่าแล้วไอ้แย่ตะกาโหเล่นอยู่จริงๆแล้วเฮ้ยเค้าเนี่ยล่ะสุลุเลยบ่เฮ้ยอ่ะดูเล่นแล้วบ่เปล่านะเนาะเปล่าเลยดูเล่นอ่ะดูเล่นไม่เปล่าดูเล่นเฮ้ยเค้าเนี่ยแล่มาป่านะจกก็เล่นเนี่ยนะเนาะเมยๆๆเตยอ่ะอ่ะบ่ได้ฟุชิชูหึบ่บ่ดูเฮ้ยเฮาเด้เฮาเด้หลบเปล่าเด้เฮาเด้หลบเปล่าเด้เฮาเนี่ยเฮ้ยเอามาดูเด้ เห็นในโรงงานเนาะบาไล่เลิกน่ะเลยเอาบ่นี่ได้นี่บ่กูหลุดเฮ้ยบาเราจะน่ะเลยถ้าบาเราจะโดนละงาอะกูตําบ่ชื่อเนาะอ๋อบ่บ่บ่กูเสียนี่บ่ต๊อกชื่อลงบ่ฮะเฮ้ยอะแม่นี่โดนเบียกูงาไปเสียละโมเฮ้ยกูเนี่ยนี่โดนผ่านได้ตุ่ยเว้ยกูตุ่ยเลยอ่ะนี่โมโมเจียปิยาบ่ไล่ตองเลยจ้ะเอ๊ะหึเฮ้ยอ่าเฮ้ยเฮ้ย มันเอาบ่มันเอาบ่โอ้อะกูหลุกูหนีไปได้ด้วยอะไรกินจะมาเลยอ๋อเอ๊ะๆๆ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 
ထနေ ရှိ တယ် ယောက်ျား เนาะ โอเค sorry ပါ ရှင် အဲ့ ကျမ ကြောင့် ဖြစ် ရတာ ကျမ မစင် မကြီး ဖြစ် လို့ ရ ဟို ကျမ လေး ဟို အနှံ့ ပြင်ဆန် ကို တွား ခြင်း တာ ခလေး ကို အသိမ့် ပြင်း နဲ့ ကွန့် ကို ထွက် သွား လိုက်တာ အပြန် ကြောင်း လည်း တက်ဆီ ငှား တာ ဘိန်း က ပေါက် နေ တယ် အဲ့ က ကျမ လည်း စိတ် မချ လမ်း လျှောက် တာ အဲ့ အကောင် လေး နဲ့ တွေ့ လိုက် တာ လေ တော်မမှု ကို ရယ် တော်မမှု ကို အဲ့လောက် fighting ကောင်း နေ လို့ မ ထင် ဘူး ဗျာ fighting နေ ရ လေ ရမ်း ကို ကောင်း တာ ဘေးအနီမိုဘေးအော်တမီမောမောဒါချိုဘယ်နဲ့အနီမိုနဲ့ငုံတော့မိနေတာတယ်ဘယ်လိုဖြစ်ကြလဲလို့ချက်တုတ်ထိုးပေးနေတာဟိုအာဒီဖက်အာရောက်တော့လေရုတ်တက်မသိလိုက်ဘူးဟုတ်ကဲ့ကွာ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 
โอเคโอเคอะสออันนี้โมไปปิ้วซื้อไล่ป่ะเนาะโอเคโอเคได้ๆๆๆ
你那眼的，好了，压了压，好吧，压了压。 ပါရီလာပီကြောင်နေရလဲလူကိုလာလာမရှုံနဲ့ဘုံမျက်စီထဲမှာရှုပ်ရင်ပြောကိုပြောမှာပဲငါစိတ်ကြည်တာမင်းသိတယ်ပြဿနာရှိရှာတတ်တယ်မိမကြီးလိုပဲအပြင်းမှမသိပဲနဲ့ဆရာကြီးလို့လူကိုလာလာပြီးရှုံကမြကြီးနဲ့တော့ခက်တာပဲ နေငါမိမအောင်မှာဘာဖြစ်သေးလဲတပွဲတလန်ကဲဆန်လုပ်ကြည့်လိုက်မယ်နောက်မှဂျောင်းမှာတွားချိန်ပြီးမငုံနဲ့ဟွတခါတလီတော့လဲဒီလိုပါပဲရှာနေသွားပဲလေ ချီလင်းနေတဲ့အချိန်ကနာလေးကြီးစေတယ်လို့ပါပဲခွဲမင်းကိုချစ်တဲ့ချစ်တဲ့စိတ်ဒုက္ခနာပါပဲခွဲလို့ပြပါကူအချစ်ရဲ့ဒုက္ခချင်ရင်တော့ဒုက္ခပြန်ချစ်မှာပေါ့မြတ်တာရှင်ကြီးရဲ့ဒီလိုလေးမတကယ်ကိုပြောစရာကောင်းတယ်ချစ်လိုက်ကောင်းလိုက်တို့အယောက်တဲ ไปทำอะไรสุดเบ็ด ไปลุกที่ไหนกันล่ะเนี่ยที่ลุกที่ไหนล่ะเนี่ยที่ลุกพี่จ้ามาเข้าหูเลยลูกเมียกูจีบอ่ะอ๋อสุดสุดสุดอ่ะอาชีพอะไรเนี่ยโอ้โหเด็ดเด็ดเด็ดตัวนี้เล่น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 ลูกกูเลยลูกกูเลย ไม่ยอมเลยจ้ะล่ะโอ้โกโรอ่ะมีรถไล่ชาเลยนะฮะเดี๋ยวดูๆๆเนี่ยมาได้ไตมันนี่จ้ะมีรถชื่ออยู่ไตมันนี่จ้ะโหอูแล้วฉုံลงอ่ะตะมิวโหโบ้รอกุกกะเลียนอ่ะตะมิวเบเน่ตะปนาปองสูตัดมาเลยเนี่ยเนี่ยเราก็เล็ดแทบพี่ตามมาแล้วตัวว่าดีอ่ะงารู้มาเลยเล็ดแทบพวกนี่ล่ะตู้เผยอ่ะบ้ามาอู้จริงนี่ไม่มล่ะดีโกนองอ่ะดีเองโหขอลาแกบาสรุปมาขอลาแกอ่ะหม่มโหเลยดีไอ้มาบาลุนี่อ่ะเลยตู้โหบ
ကြောင်းမရှိဘူးသူရင်ထဲမှာကေစာဖြစ်နေတယ်ကေစာဘယ်ကကေစာဖြစ်နေဟဲ့လားဘယ်တော့လဲဩမဟုတ်ရဲ့အဲ့လောက်ထိလဲစိုးရိမ်မနေပါနဲ့ကေစာဖြစ်တယ်ဆိုတာတင်စားပြီးတော့ပြောတာမုံရဲ့ဖေဖေကလေမိရဲ့အမေနဲ့တွေ့တဲ့နေ့ကစပြီးသူ့ရဲ့ရင်ထဲနှလုံးသားထဲမှာဖုတ်လိုက်ဖြစ်နေတာဖုတ်လိုက်ဖြစ်နိုင်မှာကိုပိုင်ကလေမမေကဒီအရွယ်ကြီးကြမှာတော့လေအိမ်တော်ပြုတ်မှာမဟုတ်ပါဘူးဟုတ်ကဲ့ဖေဖေကလည်းတယောက်တည်းနေရာကျင်းသားရနေပြီသူ့စီးပွားရေးလောက်ကလို့ကျွန်တော်ဘာကောင်မှစိတ်ဝင်စားတာမဟုတ်ပါဘူးမဟုတ်မထင်းနဲ့တော့အချစ်ဆိုတာအိုဒီမရှိတဲ့မှတ်တာအဲ့ဒါမှန်လေဒါဆိုဘယ်လိုလုပ်ကြမှာလဲအဲ့လေဟိုဖေဖေနဲ့မိနဲ့လက်ထပ်မယ်ဆိုလို့ရှင်တို့နှစ်ယောက်ကဒီနေ့လက်ထပ်လို့ရတော့ဘူးနော်ဟာဟုတ်တယ်နော်အဲ့လိုလေလွယ်ပါလေမိလို့ရခုပြီးဟာခုနောက်လေဗျာကျွန်တော်မခုပြခြင်းပါဘူးဗျာကျွန်တော်တို့ကလေမိသားဖသားပြီးတောင်းရင်ပြီးလက်ထပ်ခြင်းတာဟာအဲ့လိုပါမလောက်တယ်ကလေးတွေကလေမတ်တော့ပြီးတွေ့ရင်လည်းဆိုလို့ငါမှလိုက်ဖို့ပေးရတာဟုတ်ကဲ့ဖေဖေသမီးမနာနိုင်လေအကြောင်းကြီးပါလေကြားပါလားသူတို့စိတ်ဝင်လာရတာဖေဖေသမီးရဲ့ဖေဖေတောင်းမှန်ပါလေဖေဖေကဒီမှာကိစ္စလေးတွေများနေတယ်သမီးရဲ့နောက်ဆိုအကြောင်းကြားမယ်နော်ဖေဖေပြောကလေးရပြီဆိုဟုတ်အဲ့
Auntie, bai ji ya le ma twei le. Le mo mo ya. Hou de phi phi ni. Ai phi pisan lo, ko lo khong sa ni la. Da thu cha san na ka twa la si. Phi ya ma kai sa. Ke mo jo da ma. Di ai ma so so na yu si le. Di ko cha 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 ta ta na no. Ke ke ke. He khle ri. Nin no phi ri nin no twei le twei bi bi. Pyo sia si da le pyo bi ya le ma la. Ke la la pyan ya me. Ma ma a chain thing si u lou de ya a nyai si de le. Na. Hey, ngang ngao sei wo le ba le pe yong ni he. Oh, sa ba. Yua. Hey. Ni a le ne lai da he. Da li ya ba ne sa sa ma le. Ni no khle ri ya sa ni ta ma. Da ba yua. Do bya ye. Ma chu na ma chi de le khna. Yo yo da ba yua la. Eh. Ya. La ta ta. Ya ya no. Ni no ba ma sei bu le da. Ta ta ta. Ta ta. Ta ta. Ta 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 ta. အမေပြန်လာခဲ့မယ်နော်အမေပြောတော့ဘာလဲဟာလာလာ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 အမေပြောတော့ဘာလဲဟာလာလာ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 အမလေးပဲဆက်ကလေးလေမမတက်မကလေးပေါ်ပြီလို့ဗာလေနင်ငါတက်မအကောင်တော့ချောင်းရမလားဒါပေါ့အမဟုတ်ပါမမရဲ့ဒီမှာဒီဂျာနယ်ဦးတရားဖတ်ကြည့်ဟုတ်လားပါပါလို့ရက်တကာနယ်တကာကိုလှဲ့လေလိန်လေနေတော့ဘိုးတော်တုဘိုးတော်ရောက်ကုကလိန်ကိုရဲများကလိုက်လံရှာဖွေဟဲ့အဲ့ကုကလိန်ဆိုတာငါတက်မနဲ့ဘာဆိုင်လို့လဲဆိုင်တာပေါ့မမရဲ့အခုအိမ်မှာရောက်နေတယ်မမရဲ့တက်မကြောကြောပိုင်းရဲ့ဦးလေးဆိုတာဟောဒီဘိုးတော်လိန်မယ်ဒီမှာတက်ပုံပါလားဟုတ်လားဒီတက်ပုံเนี่ยဟဲ့ဘုရားအိမ်မှာလာခေါ်ရလို့မလားဘိုးတော်လေးဟုတ်တယ်ဟုတ်တယ်အဲ့ဒီဘိုးတော်လေးနဲ့ကြောကြောပိုင်းနဲ့တူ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 ပြောနေတယ်ကျွန်တော်မသိငါဘူးဖြစ်နေတာသူတို့နဲ့တူကြီးဆိုတာတော့မဖြစ်နိုင်ဘူးတပွဲသေးသားတွေပဲဖြစ်ရမယ်ဟုတ်လေ
ရှင်း နေတော့တုံလာပြီ သွေးစေ သွေးစေပြီ ဘာရင်နေတုံလာပြီ သွေးစေ သွေးစေကုန်နေတယ် မမရေ ကုန်နေတယ် ဒါထဲမကားသေးဘူးနော် မမသမက်လိန်ထားတာ အများကြီးကြံသေးတယ် ဟုတ်လား အများကြီးပဲ ဘာတွေလဲပြောပါဦး ဒီကောင်လူပြောမဟုတ်ဘူးဗျ ခလေး9ယောက်ပဲ9ယောက်တောင်ဟုတ်တယ်ကိုနေကသူ့ကလေးတွေခြံနေလိုက်လား तू မိမ့်မိုက်တော့ပါသေးတယ် तू မိမ့်မလေးအသက်ကြီးကြီးဗျ तू မိလားသွေးစေ မမလည်းသွေးစေမရှိပါဘူးသူဒီသွေးစေပဲတောင်းတာပဲမဒီကိစ္စလေးသွေးစေတောင်းနေရင်တုံပြောက်သွားမှာမဟုတ်ဘူးเนาะအပြက်ဖြတ်မယ်ကိစ္စအပြက်ဖြတ်ရမှာပြက်ဖြတ်မယ်ဟွန်းမင်းခုနကပြောတကယ်အမှန်နေပဲလားတကယ်အဟုတ်ပဲလားမမမော်စုံထောက်ပါဘယ်တော့မှမှန်ဘူးလို့လေအေးတလောကြီးပါလေဒါပေါ့ဟဲ့မဟုတ်လေဘယ်တော့မှမှားဘူးလို့လေလို့အဲ့ဒါဆိုရင်တော့ဒင်းရောတမက်ဖြစ်အတိမတ်ပြုတ်လို့မရဘူးဒင်းရမဟုတ်တာရဖောက်တော့အပြက်ဖြတ်မယ်ဟုတ်တယ်လာသွားမယ်လာဘယ်တော့မလို့မနေဘူးဒီအိမ်ကပြဿနာအိမ်เนาะဟိုမှာစားစရာမရှိလဲငါ့အိမ်မှာငါနေရတာအေးသေးတယ်အမခဏနေပါဦးဗျာအခုဒီမှာဘာပြဿနာရှိနေလို့လဲဘာဖြစ်လို့လဲပြောပါဘာဖြစ်ရမလဲဟဲ့နင့်ဦးလေးကုကလင်ကနာဘူးညတော့ငါ့ခန္ဓာကလာဖွင့်နေနေသိလားဟောအရေးတွေမှာကွာ तू အနာဘူးထနေရသေးတယ်တော့ခါအေးအဲ့ဒါကြောင့်မလို့ငါပြန်မယ်လို့ပြောတာပေါ့ခလေးကိုလည်းငါခေါ်သွားတော့မယ်အဲ့လိုတော့မလုပ်ပါနဲ့ဗျာအမပြန်သွားလို့ရှိရင်လေကျွန်တော်တို့လည်းအခုအလိန်တွေပေါ့ကြီးဒုက္ခအောင်မှာစိုးလို့ပါဗျာเนาะကိုမအလိန်ပေါ့ကြီးပြဿနာတက်မှာကြောက်နော်ဟလားဟုတ်ကဲ့ငါတို့ကျွန်တော်နင်တို့ထည့်မစဉ်းစားပေးတော့ဘူးလားဟမ်ဟောကျွန်တော်စဉ်းစားပေးပါမယ်ဗျာဟိုအခုလောလောဆယ်လေးဒီကိစ္စကိုခဏလေးညုံထားပေးပါเนาะအမကိုလည်းကျွန်တော်အစီအစဉ်ညုံထားပါမယ်ဗျာနော်ညတကယ်ပြောရနော်ကျွန်တော်တကယ်ပြောတာဂရိပေးတယ်အဲ့ဆိုကလေးကြတော့ကလေးလေးကျွန်တော်တောင်းဝင်ပါဗောကျွန်တော်တောင်းဝင်ပြီတွေ့ရမလားမမတမက်ကလေးဟိုဘိုးတော်လိန်နဲ့တဖွဲတည်းလူလင်းပြီးတော့ကလေး9ယောက်ရှိရမှာကောင်မတ်ပုတနဲ့လည်းညှိနေသေးတယ်ဒီကလေးကလေဟိုမင်းကြီးကိုကလေးမဟုတ်မတ်ပုတဲ့ကလေးရဲတောင်းလာပဲခေါင်းလည်းမူလားသွေးစင်သွေးစင်ဟိုမမလည်းသွေးစင်မရှိတော့ဘူးဒါပဲတောင်းနေတာပဲဒါဆိုရင်ငါမီးဆိုတာမင်းကြီးကိုရဲ့ကလေးမဟုတ်ပဲနဲ့မတ်ပုတဲ့ကလေးပေါ့ဟုတ်တယ်ဆိုတော့ဒီကောင်ကကလေးကိုမပုတ်တယ်ဝတီအိမ်မခွာတာပေါ့မနဲ့သူ့အမေရရှိတဲ့မိမကလေးငါမသူ့မယားကြီးပေါ့ဟုတ်တယ်မနဲ့ဒါဆိုဘိုးလိုကလေးနဲ့တပည့်တယ်ပေါ့အမလေးမှလိုက်တာအကုန်လုံးဟုတ်တယ်အမလေးမိချီကိုရဲ့ဒီလိုလင်ကောင်းလင်မြောက်ကြီးရွာရုံပေါ်ပေါက်ရှာထားတာလားဟဲ့အမလေးသူ့များကလေးများကို့ကလေးလိုလင်ရတယ်လားဟဲ့ငါတောင်းမရငါအာမရဒီလိုမိချီရဲ့ကလေးငါရဲ့မြီးမလို့ညီးမလို့ပြောရတဲ့ပြီးတော့ပါတဲ့တော့မဲတလဲချီနာငါနဲ့ချစ်စို့သူတပည့်ကဲမမမေအဲ့တော့ဒီမိုးရမယ်ကျွန်တော်ရင်းနေတော့တွေးစီတွေးစီဟာတွေးစီနေပြန်တော့တွေးစီကော်ပြီးဆိုတော့ဒီဟိုတာပဲကော်ပါတင်းအောင်လောရင်းတက်ကောင်းလောရင်းတက်အမေမခေါနဲ့မခေါနဲ့ငါအမေလည်းမခေါနဲ့ငါအမေမေလို့ခေါ်ကော်ပြီးတော့နတ်နတ်ပြီးချနေတာဟုတ်လားငါလည်းအဲ့တော့လေခွက်ခွက်လန်ခံခဲ့ရတယ်နော်အခုတော့ငါမခံတော့ဘူးဘသူလဲအဲ့ဒါငါအမှန်တမ်းပြောစဲမရလက်မလားဟဲ့ဟာမဟုတ်ပါဘူးဟုတ်ပါတယ်ဟုတ်တယ်ဟုတ်တယ်မဟုတ်ဘူးလေခင်ဗျာဟုတ်ပါတယ်ဟုတ်ပါတယ်ဘာလို့ပြောနေရလဲဟုတ်ပါတယ်ဆိုခင်ဗျာခင်ဗျာကျုပ်ကိုလိမ့်နေတာကျုပ်ကိုလိမ့်မို့မစိုးစားနဲ့နော်ကျုပ်ကစုံတော့ထောက်ထားတဲ့အကုန်ရှိတဲ့သဘောပေါက်လားအော်မဟုတ်ပါဘူးဗျာ तू နဲ့ကျွန်တော်နဲ့ကဘာမှမဆိုင်ပါဘူးခင်ဗျာနေစမ်းပါအဲ့ဒါဆိုရင်ငါမြီးဆိုပြီးပြောထားတဲ့အဲ့လက်ထက်အမဲသားလေးရောဘာသူခလေးလဲဟောကျွန်တော်ကပါဟဲ့နေတော့မေတော့လင်းမြမောင်ညင်းနေခလေးရောမေတော့နှောက်စလို့ခလေးဖြစ်နေဘာလင်းမြမောင်ညင်းနေသေးလဲဟမ်အာမဟုတ်ဘူးအဲ့လိုမဟုတ်ဘူးအမေကိုတားရှင်းပြရတယ်ဟာအမေလည်းမခေါ်နဲ့အတို့ကျွန်တော်ရှင်းပြအတို့လည်းမခေါ်နဲ့အတင်းကိုကျွန်တော်ရှင်းပြပါမယ်အတင်းနဲ့ငါခုကလည်းခံခဲ့ရတယ်ဟုတ်ပါဘူးကျွန်တော်ပြန်ပါဦးရုံမမို့ကိုရဲ့အိမ်ကြီးမှာစူးနေစူးနေဘာတွေဖြစ်နေရတော့ပြဿနာလည်းရှင်းနေတယ်ဟဲ့အရှောက်ထုတ်သူကတခြားလည်းမဟုတ်ဘူးအဲ့ဘောတော်လည်းတစ်ဖွဲ့တယ်တခိုင်းနေတယ်နော်မယားကြီးလည်းရှင်းနေမှာမယားငယ်လည်းရှင်းနေခလေးကလည်း6ယောက်တဲ့အဲ့အရှောက်ထုတ်တဲ့ကျမသမီးတို့အပြောချန်တဲ့ကောင်လေဟုတ်နေပေါင်းနေပေါင်းနေပေါင်းဒေါမမိုကိုပြောတော့ကြောကြောပိုင်ကဒေါမမိုကိုရဲ့သားကျွန်တော်သမီးနဲ့ပေးသားမှာဆိုဟုတ်တယ်ဟာအော်မဟုတ်ဘူးအဲ့လိုမဟုတ်ဘူးဟိုအဲ့လိုဆိုရင်ပိုလျှောက်ကုန်ပါဟိုအတေရှင်းပြလိုက်ပါဦးအတေရေဟိုအဲ့ဒါအဲ့ဒါဒီလိုလေဟိုသူကအဲ့လိုကအဲ့ဒါအဲ့လိုဆိုတော့လေဟဲ့နင်စုံတော့မလားနင်ရှင်းပြလိုက်လေဟုတ်ကဲ့အဲ့ဒါโอ้มะมาแลอะนี่ชุบแกจนไม่ชินแล้วมะมาชุบมะมาชินไล่တော့อ๋องาชุบတော့မပါဘူးဟိုตรุတွေอ่ะအဲ့လိုကိစ္စအဲ့လိုအဆင်ပြောင်းဆိုတော့ကျမလည်းရောပြီးတော့နေပေးရတာဩတော့မမို့ကိုဒါဆိုခမည်းကုန်းเนี่ยကိုလိန်နေတာဗောခမည်းကိုကျွန်တော်ကဂုံတီရှိသိခါရှိတဲ့မိမတက်ရောက်လို့ထင်ထားတာအခုတော့လွဲကုန်ပြီသူများအဲ့လိုပြောသူများလင်ငါလမ်းကိုခွန်းနေသူများရင်ထဲမှာအယံခံကြတာသူများအဲ့လိုရင်းရင်းကြီးပြောရတာကန်ကြမမမမသွေးသေးကုန်နေတယ်နော်ဒီဘက်ကသူများကိုသွေးသေးတိုက်နေတာဟဲ့ဟဲ့ဒီဘက်လောက်နေကြတာ
ကိုကျောင်းပိုင်းနဲ့တွေ့ရင်လို့ပါရှင်ဟမ်ဒီအိမ်ထဲကိုညွှော်ဝင်မလို့ဒါတွေအားလုံးဟုတ်ကဲ့အေးဟေးတော်ပဲငားလဲရှင်းနေရှိကလမ်းစမ်းမလေးလမ်းစမ်းမကဲလမ်းစမ်းမလမ်းစမ်းမလမ်းစမ်းမမလေးကြည့်စမ်းကြည့်စမ်းသမီးအမေကကိုရှင်းပြပါဦးသမီးကိုမရှင်းပြပေးပါဦးဘယ်မှာဖြစ်နေရလဲဖေဘာဖြစ်ရမလဲတော်မမိုးကိုစပြီးမိဆက်ပေးတော့ကျောကျောပိုင်းကသူ့သားတဲ့ဟုတ်တယ်ဟုတ်တယ်ဟုတ်တယ်အခုတော့တိုးတက်မဖြစ်နေပြီလေဟုတ်တယ်လေဟာမင်းကဘာဟုတ်နေရတော့သမီးရှင်းပြပါမယ်ဟိုကိုကျောကျောမလေးဟိုသမီးရဲ့ချစ်သူပါဘယ်ရလားကျောကျောကဘယ်လိုမင်းရဲ့ချစ်သူဖြစ်ရမှာလဲငါ့တမက်ကငါ့သမီးရဲ့ယောက်ျားလေးတိလို့ပါတိလို့ရှင်းပြမယ်တိချစ်ပြသူသူတို့နှစ်ယောက်ကချစ်သူလေသူနဲ့ကျောတော်လေးကဒီမရဘူးဟာလေထမင်းချက်အထက်မှာရဲရဆဆသမီးညက်တဲ့နေပြန်ပြောလိုက်ပါလားပြောလိုက်ရင်ပြတာလိုက်ဟုတ်တယ်မေသူကသမီးရဲ့ယောက်ျားဟဲ့တဲ့ထမင်းချက်ကဘာသမီးပေါ့အမလေးအခုမှမငါညီမလေးအောက်လာပြီသွေးစင်မရှိဘူးလို့ခဏခါပြောရမလဲဗျာမင်းလူကရှုံ့ကြပဲကွာငါနှလုံးနဲ့တူလာပြီငါ့ကိုသွေးစင်တိုက်ဘယ်ပြေးဘယ်ပြေးအောက်တိုင်းပြေးဘာလို့သွေးစင်တောက်မှာလဲလို့မှန်တော့အောင်လေမနှလုံးကုန်မှန်တော့အောင်ပြောတာဟဲ့မောင်ကျော်ကျော်ပိုင်မင်းပြောတော့ပုံးလေးရောက်ပါပုံးလေးရဲ့ပဲနေမယ်ဆိုအောင်မလေးခုတော့တော်ကြည့်ပါအောင်လူတွေကလူ30ကျော်နေပြီဒါကမှလေ3ယောက်ကချန်ပီယံမှာရက်ပြည့်ရက်ပြည့်နေဟဲ့ဘယ်ပေါ်လာလဲဘယ်ပေါ်လာလဲဘယ်ကျောင်းတော့စီးရင်ရှင်းအောင်လေကြည့်စမ်းကြည့်စမ်းမင်းကငါအတန်းနဲ့ရှုပ်ရှုပ်ရှက်ရှက်မလုပ်ပါနဲ့ကနင်းကရှုပ်တာငါ့ရင်ကိုဆက်မထားဘူးအခုစင်းပေးပါအဲ့လိုမဟုတ်ပါဘူးခင်ဗျာကျွန်တော်ရှင်းပြပါရစေဟဲကြော့ကြော့ပိုင်နင်းပြောတော့ဒီအိမ်ကိုနင်းရဲ့ပကြီးကားတွေဒေါ်လာနဲ့ရောက်မဲ့ဝယ်တာစောအိုးဒီဟာဒီလိုရှိပါရဲ့အတေကျွန်တော်ရှင်းပြပါရစေအမလေးတော်ဒေါ်လာကိုလည်းဝယ်သေးတယ်ငါ့အိမ်ကိုလည်းမင်းအိမ်လို့လုပ်သေးတယ်ဘာလို့ဒါပါဒေါ်လာပြောတာမသိပါဘူးတော်တော်လဲပါလားမင်းတော်တော်လဲပါလားလို့ဟဲ့အောင်ကြော့ကြော့ပိုင်ခင်ဗျာမင်းကမယားကြီးက2ယောက်ခလေးက6ယောက်ငါတူမအောင်ကြတော့ယူထားတယ်မုံနဲ့သာချိုကြတော့ရီးစားလုပ်တယ်မင်းတော်တော်ရှုပ်ပါလားကွာဟေးအမလေးရှုပ်ရုံနဲ့ဘယ်ကမလဲလိန်လိုက်တယ်မအခန်းသားထဲကိုလိန်တာ तू ကလေဘောတော်လိန်နဲ့တဖွဲ့တယ်တဖွဲ့တယ်ဒီမှာရှုပ်ပါတယ် तू ရဲစခန်းကပို့လိုက်ချက်စမပို့လိုက်ချက်စမအန်အိုးပါကွာကြော့ကြော့ပါမင်းတို့ကောင်မျိုးကငါသမီးရဲ့ရီးစားဖြစ်နေတယ်ဟဟာဟင်သမီးငါတုံးမနင်ရွေးတဲ့ယောက်ျားအလုပ်ပဲရှားသလားပြောသားပါဘူးအဲ့လိုမပါဘူးဟိုခဏနေပါဦးဗျာကျွန်တော်ရှင်းပြတော့ခဏလေးတင်းကြီးခံပြီးနားထောင်ပေးပါဟိုအဲ့ဒီဘိုးတို့လိန်ဆိုတာကျွန်တော်ဦးလေးမဟုတ်ဘူးခင်ဗျာဟိုကျွန်တော်လေးဟိုဟိုအလုပ်ပြုတ်ပြီးတော့ဟိုအိမ်လာကမပေးနိုင်ဘူးဖြစ်နေလို့သူ့စီကိုတကြိမ်ပဲသွားပြီးလိန်ဘူးတာပါဗျာအဲ့ဒီတကြိမ်လေးပါဟုတ်ပါပြီအဲ့ဟာသမီးသိပါရဲ့ဟိုအဲ့ဒီချိန်တော့သမီးနဲ့သူနဲ့စားတွေ့ရချိန်ပေါ့ဒါဆိုရင်မင်းတို့ကတဖွဲ့တည်းမဟုတ်ဘူးပေါ့ဟာမဟုတ်ရပါဘူးဗျာကျွန်တော်တကယ်ပြောနေတာပါငါမယုံဘူးငါလည်းမယုံဟုတ်တယ်မယုံဘူးဟိုအမမပဲဗျာတုတ်တငယ်ကြီးရလူရောလူကောင်ဟဲ့ကြောက်ကြပါကြောက်ကြပါခင်ဗျာဟိုလေနင်ကုလိုပြဿနာတွေရှုပ်နေလဲနင်းရဘိုးတော်ကုကလင်ကိုခေါ်ပြီးရှင်းခိုင်းလိုက်ပါလားဟဲ့ဟိုင်းဟုတ်တယ်ဘာဖို့တပြောတာကောင်းတယ်အိုးအဲ့လိုခေါ်ပြီးရှင်းလို့ရှိရင်ဟိုအဖေတို့အဒီတို့ကယုံပါလားအေးလေသူနဲ့တွေ့ပြီးတော့သူပြောတာနားထောင်ပြီးလို့ရှိရင်ယုံသိရင်ယုံရမှာပေါ့ဦးကဒီပေါ်မှာလဲတွားမလားတကယ်တွားမယ်တွားချက်မလားတွားမယ်လာရှင်းမယ်Hello, hello, Google. Come here, tell me, share the joke today, no? You know, come here, my love. Come here, I'll show you the chunk on the floor. Why not?ခင်ဗျားဖွင့်ဝင်မဖွင့်ပခိုးနဲ့တိုက်ပြီးဖွင့်လာပါတော့ဖွင့်လာပါတော့ကြောက်ပါဟုတ်ပါဘူးဟာပြေနေတော့အဲ့ဒီညမရှိမကန်နဲ့တော့ဒီလူကလိန်လို့ရတဲ့ပတ်စံတွေကိုတယောက်တည်းမောင်ပိုင်စီးတော့လို့သူနဲ့ဆင်းလာရှင်းလာညတော့ဘာမှမဆိုင်ဘူးခင်ဗျားတော့ဘယ်သူ ਈ လဲအဲ့ဒါကုကလည်းရဲ့တပည့်တွေကွာဒီကောင်ခင်ဗျားတို့ဖွင့်တယ်မလားဟုတ်ဘူးမဟုတ်ဘူးဩမင်းကဝေစုခွဲကျင်တယ်ဆိုတဲ့ဘောလားတခါလေးခေါ်ခိုင်းပြီးတော့နဲ့မင်းကဝေစုလို့ကျင်တာလားမရဘူးရဘယ်အားလုံးကြိုးပြောမယ်နော်သူနဲ့ကျုံနဲ့စည်းရင်းစင်းတာလည်းရှိတယ်ဘာလို့နောက်ဆုံးဒီလိုကြိုးခေါ်ရမလဲရခေါ်ခဲ့ကြောက်ပါခဲ့နော်ဟာတို့နိုင်မင်းခိုင်းကြဘောကဘောက
ไล่ไผ่น่ะจ้าบิกูละกุญญีได้เดี๋ยวตัวอายิติมาอ๋ออังเกจนูไม่เหล่มมุซออังเกยอมมีมะล่ะจนูบะลောက်ยูเด้ซออังเกตะมีอติซงมาอังเกเนาะไม่ยอมเตยบุเมนูเวไซซุจีอ่ะไหวนี่ปะปะดูเวเพ็ดเนี่ยไม่ยอมมุละว่าไม่ยอมมุยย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 ย
ยังไงเนี่ยอันไงเนี่ยอันนี้อ่ะดีอ่ะดีซาเป้เป้บาสุจนลาไปแล้วดีไอ้ง่าซาเป้ไข่เนี่ยโอเคฮะดีไอ้ง่าดูอ่ะดีซาเป้ไข่เนี่ยเออตะหนูไปไม่ได้ล่ะไม่ติดหรอกเออจนเราไม่ติดอ่ะดีซาเป้เป้บาสุเป้ไม่ถูกอ๋อจริงๆเหรอเนาะเออไม่น่ะหรอกไม่ไม่ไม่ถูกอ่ะพี่ว่าไม่ถูกอ่ะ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 
ตะมี้มงนตาชูเนี่ยตะมี้มิจิโกตะมี้เนี่ยไม่สายเก็บบาเลยอิจฉุราบ้านเนี่ยมาต้าลูกอยากกันเนี่ยอย่างพอกูสรอ่ะพี่เนี่ยไม่มีตะบอปอกแค่บาอ๋อถ้าจังตะมี้นี่มงนตาชูเนี่ย จะเจ้าไปนู่นเล็ดทับกุ้งสาวบ้ามาแกล้งกวนเสียไม่ใช่ตะลูกตะมี้นี่มิจิโกเนี่ย เลยแกเจ็ดตะแม่เลยไปนู่นเอาหนูเล็ดทับแค่เราเลยจิจิบิวตะบอดูไล่ไปแล้วใช่ดิจอชินตาเนี่ยพากี้อ่ะติสสารชิจิเล็ดด้วยจ้ะบาเลยมีนูไม่มีนะไม่มีนะอ้าวอย่ามาเลยพ่อไม่พ่อไม่กูชิเลยแกมาพ่อไม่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 พ
โอ้เรไม่ใช่รู้ဆိုတော့အကြောင်းကိုတွေ့ကြုံရပြီဖြစ်တဲ့တွေ့တဲ့ဖေဖေနဲ့မေမေတို့ဆုံးမြတ်ချက်ချလိုက်ပါပြီဟဲ့အခုဆိုရင်ဖေဖေနဲ့မေမေတို့ရဲ့အချစ်ခရီးတစ်ကိုစတင်မို့အတွက်ဟန်နီမွန်ခရီးထွက်သွားပါပြီဟဲ့ဟဲ့ဟန်နီမွန်ဖေဖေနဲ့အမေဖေဖေနဲ့ဟန်နီမွန်ထောက်အမေအမေသူကပြောလူငယ်တွေကိုလက်သွက်တယ်လက်သွက်တယ်နဲ့အခုလူကြီးတွေကြတော့တခြားမှာကတ်တယ်ဟုတ်လားဘာသာ
But you mama tidak rumah. Eh, kau kau bicara. Mana sih bang? Mana rumah dah? Mana? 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 ไล่เนี่ยยิงคงนั้นสุญญ์ยังกว่าเทนโนไม่ยาวบลาชิลุบุญเนี่ยไปเลยยังกับผมมวยตัวโลกก็ที่กับดีโอเทมาลาเซาลาชิคงนั้นไปปุ่มยาลาไปที่ด้วยกันชิคจังเฮามาลาชิคกาเซกูยันเดล่าโดด้วยคันดาริยาชิคกาจีนุสยาเดล่าคูโดคันซาจีซัน ทำเศร้าโน่เน่ยิ่งเกมมาเพลโลทาจินเน่จินนารีเน่หน่วยหน่วยทวีทวีเพลโลทามาบอชิดเดียวมาลุ่มเฮชิดเดียวมาลุ่มเฮดิลลูจินนาราโกลาเซมโซเน่ชิดเดียวมาลุ่มเฮชิดเดียวมาลุ่มเฮโยดยาจินนารีกูเปียยูมาตัวเน่ชิดส่ง ชิดจอมซาเรไลเลียยิงคงนั้นสุญญ์ยังกว่าเทนโนไม่ยาวบลาชิลุบุญเนี่ยไปเลยยังกับผมมวยตัวโลกก็ที่กับดีโอเทมาลาเจ้าละยิงคงนั้นไปปุ่มยาลาไปที่ด้วยกันชิดจอมเฮามาลาชิดกาเซกูยันเดล่าโดด้วยสันดารินยาชิดกาจีนุสยาเดล่าคูโดคันซาจีซัน ทำเศร้าโน่เน่ยิ่งเวียนมาเพลโลทาจินเน่จินนารีเน่หน่วยหน่วยจุดจุดเพลโลทามาบอชิดเดียวมาลุ่มเฮชิดเดียวมาลุ่มเฮดินลุจินนารากูลาเซมโซเน่ชิดเดียวมาลุ่มเฮชิดเดียวมาลุ่มเฮยอดยาจินนารีกูเปียยูมาตัวเน่ ชิดเดียวมาลุ่มเฮชิดเดียวมาลุ่มเฮดินลุจินนารากูลาเซมโซเน่ชิดเดียวมาลุ่มเฮชิดเดียวมาลุ่มเฮชิดเดียวมาลุ่มเฮ